ဒီနေ့သာသနာတော်နှစ်2568ခုကောဇာနှစ်1386ခုနေုံလာပြီးရော9ရက်2024ခုနှစ်6လပိုင်း28ရက်တောက်ကြာနေ့နန္ဒခင်ခါကာလမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ပြင်စာရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှအထမအကျင့်စင်ရင်ကျင်းပါရတဲ့9ရက်တရားစခန်းပွဲဒီကနေ့6ရက်မြောက်နေ့နန္ဒခင်ခါကာလတရားဒေသနာများကို나요ကြည်ညိုကြခြင်းဖြင့်မိမိတို့ရဲ့စိတ်ကိုယုံကြည်မှုတရားတရားဖြင့်အားဖြစ်စေကြမည်။သိမြင်နားလည်မှုပညာတရားဖြင့်လည်းပဲစိတ်နှလုံးကိုငြိမ်းအေးစေကြမည်။ဒီနေ့ယောဂီများကိုတနေ့တာဆွမ်းအာရာများလှူဒါန်းထားကြတဲ့ကိုယ်လုံးကြီးဖြစ်ကြတဲ့ဖခင်ကြီးဦးချမ်းလှိုင်ဦးအောင်ကြီးတော်သိမ့်မေတို့အားရည်စူး၍တကကြီးဝင်းအောင်မိုးတကမာကြီးတော်နေဝင်းအေးတာမောင်မိုးမြက်လင်းမောင်ဘူဘူဟေးရာဘူကုမ္ပဏီလီမိတက်မိသားစုစမှုတက်မန္တလေးမြို့လက်အတော့ဒီနေ့ကုသိုလ်ရှင်များနဲ့တကွာယောဂီများကိုဘုံဘုံတို့ဘယ်လိုတရားဒေသနာမျိုးဟောဖို့စီစဉ်ထားတော့ဆိုတော့တန်ဖိုးရှိတဲ့တရားကောင်းတဲ့တရားတွေဟာလွယ်ကူတဲ့သဘောမရှိဘူးခက်ခဲတဲ့သဘောရှိတယ်ဆိုတာလေးကိုတွေးမိပြီးတော့တန်ဖိုးရှိတာကောင်းမြတ်တာကိုရကျင်တယ်ဆိုလို့ရှိရင်ယုံကြည်မှုတတ်တာတရားတွေလည်းအကောင်းမှရမယ်ကျူစာအထုံးမှုဝရိယတရားတွေကလည်းပဲမြင့်မြင့်မာမာရှိမှရမယ်။အဲ့ဒါလို့တတ္တာနဲ့ဝရိယကိုယ်တန်တံမှာခိုင်ခိုင်မာမာတည်ဆောက်နိုင်မှတန်ဖိုးရှိတဲ့မြင့်မြတ်တဲ့အရာကိုရနိုင်။အဂေနသခောဘိခဝေအကတပတ္တိဟောတိတဲ့ယုံဉာဏ်နဲ့တရားတွေနဲ့မြင့်မြတ်တာကိုမရနိုင်ဘူးမြင့်မြတ်တဲ့တရားတို့ဖြင့်သာလျှင်မြင့်မြတ်တဲ့အရာကိုရနိုင်တယ်တရားတော်ရဲ့ခက်ခဲတဲ့နက်နဲတဲ့သဘာဝတရားဓမ္မတို့ဘုံဘုံတို့ရဲ့စိတ်ရဲ့ຢာကဒေါသမောဟတို့ဖြင့်ပျော်မွေ့နေတဲ့သဘာဝຢာကဒေါသမောဟကြားမှာနစ်မိုးနေတဲ့ဒီစိတ်ဟာခက်ခဲတဲ့နဲ့နေတဲ့မြင့်မြတ်တဲ့တရားကိုသိဖို့ဆိုရင်တော်ယုံတန်ယုံအစွမ်းတတ္တိနဲ့မရဘူးပေါ့တရားတော်ရဲ့ခက်ခဲပုံနဲ့နေပုံတန်ဖိုးကြီးပုံကိုဘာရည်ရွယ်ချက်နဲ့ပြောတာတုံးဆိုတော့တရားတရားနဲ့ဝရိယတရားကိုမြင့်မားစွာမြင့်တင်နိုင်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပြောတာပေါ့နော်အဲ့တော့ဘုန်းဘုန်းတို့ရဲ့ဘဝမှာအကုသိုလ်တရားတွေဆိုတာကတော့အမှိုက်နဲ့တူတယ်ကုသိုလ်တရားတွေဆိုတာကတော့ရွှေနဲ့တူတယ်အကုသိုလ်တရားတွေကိုမြတ်စွာဘုရားကမလအညစ်အကြေးဆိုတဲ့အသုံးလုံးနဲ့ဟောတာလည်းရှိတယ်ဘုံဘုံတို့လမ်းဘေးမှာဒီတိတိကျကျမစိုက်ပျိုးဘဲနဲ့သူ့အလိုလျောက်ပေါက်နေတဲ့ဘာတံဘိုးမှမရှိတဲ့ပေါင်းမြက်ပင်နေနဲ့လဲတူတယ်လို့အကုသိုလ်တရားကိုအဲ့လိုဟောတယ်ကုသိုလ်တရားကြတော့အလွန်မှတံဘိုးရှိတဲ့အပင်တွေကိုစိုက်ရပြိုးရတာခက်တယ်ဖြစ်ထွန်းလာပြီဆိုလို့ရှိရင်လည်းပဲအလွန်မှအကျိုးကျေးဇူးများတယ်တံမြာပင်လေးတွေပါလေးတွေဆိုရင်စိုက်ရတာအလွန်မှပါတော့ခက်တယ်ဘာတံဘိုးမှမရှိတဲ့အပင်တွေကြတော့သူ့လိုလျောက်ပေါက်ပြီးတော့နှုတ်ပြလို့ကိုမနိုင်ဘူးအဲ့ဒါအကုသိုလ်တရားကိုမြတ်စွာဘုရားအဲ့လိုပေါင်းမြက်ပင်နေနဲ့တူတယ်လို့ဟောတယ်ကုသိုလ်တရားကိုကြတော့တံဘိုးရှိတဲ့အပင်တွေနဲ့တူတယ်လို့ဟောတယ်ရွှေနဲ့တူတယ်လို့တောင်မြတ်စွာဘုရားဟောထားတာရှိတယ်အလွန်ထင်ရှားတဲ့သုတ်တန်ကြီးတစ်ပုဒ်ရှိတယ်ကုသိုလ်တရားကိုရွှေနဲ့တူတယ်ဆိုပြီးတော့ဟောထားတာနိဒိကန္တသုတ်တံဆိုကြားဦးတယ်မဟုတ်လားရွှေအိုးမြုပ်ခြင်းဆိုပြီးတော့လေ
တံပိုးရှိတဲ့ကုသိုလ်ကောင်းမှုတွေရဲ့သဘောတဘာဝတံပိုးမဲ့တဲ့အကုသိုလ်တရားတို့ရဲ့သဘောတဘာဝအကုသိုလ်တရားတွေကတော့အမှိုက်တွေကုသိုလ်တရားတွေကတော့ရွှေတွေပဲလို့နားလည်ရအဲ့တော့ဒီနေ့ဒီနေ့ကိုယ့်အိမ်မှာအမှိုက်တွေကဘယ်လောက်ထွက်နေတော့အမှိုက်ဖြစ်အောင်တမင်ကြိုးစားတာတော့မဟုတ်ဘူးအမှိုက်တွေကဒီနေ့ဒီနေ့ရက်ကြာလာတာနဲ့များမရှင်းဘူးဆိုလို့ရှိရင်အမိုက်တွေကဘာဖြစ်သွားလဲအများကြီးစုမိသွားတယ်ရွှေတွေကြတော့ဒီနေ့ဒီနေ့ဘယ်နှပိတ်သားလောက်စုမိတော့နော်ဘယ်လောက်စုမိတော့ရွှေတွေဘာမှမစုမိဘူးနော်အမိုက်တွေကတော့မရှာဘဲနဲ့အလို့လျောက်အိမ်မှာရောက်ရောက်လာတယ်ဖြစ်ဖြစ်နေတယ်ပစ္စည်းအစ်စ်ကလေးတစ်ခုဝဲလာရင်ပိုးတောင်တည်တာသေးတယ်ဘောကထုတ်ထတာအထက်ထပ်ပြီးတော့အဲ့ဒါဘာဖြစ်တော့အမိုက်တွေဖြစ်နေရောအဲ့တော့ပြောချင်တာကဘာတော့အမိုက်နဲ့တူတဲ့သဘာဝဘုံဘုံတို့အမြဲတမ်းရှင်းလင်းပြဖို့လိုမယ်ပေါ့ရှင်းလင်းမပြဘူးဆိုလို့ရှိရင်အမိုက်တွေကြားထဲမှာဒုက္ခရောက်မယ်ရွှေနဲ့တူတဲ့သဘာဝကုလိုတရားတွေကိုကြားတော့ဘုံဘုံတို့တွေကခက်ခက်ခဲခဲစူးစမ်းပြီးတော့เสียผู้ที่สู้ซ้อมနိုင်မှုမလို့ဘူးလားပိုင်းဆိုင်ပြီဆိုရင် तू ကအားကိုးရမှာလေဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားကအလွန်မြင့်မားတဲ့ကုသိုလ်ကောင်းမှုတွေကုသိုလ်ဆိုတာကအလွန်မှကောင်းမွန်တဲ့စိတ်ကလေးတွေဖြစ်သွားတာကိုကုသိုလ်ရတယ်လို့ပြောတာပါအဲ့ဒီကုသိုလ်တရားတွေရဖို့ကောင်းတဲ့စိတ်ကလေးတွေဖြစ်ဖို့ဆိုတာအလွန်မှခဲရင်နေပါနဲ့ဥပမာပေးပြီးတော့မြတ်စွာဘုရားဟောတာတော့ဆိုတော့ရွှေကျင်တာနဲ့ဥပမာပေးပြီးတော့ဟောတာ။ဘုမုန်းတို့အင်္ဂုတ္တပါဠိတော်တိကနိပတ်ထဲမှာပန္တုဒောဝကသုတ်တံဆိုတာရှိတယ်။အဲ့ဒီပန္တုဒောဝကသုတ်တံမှာမြတ်စွာဘုရားကယဟန်တို့တဲ့ရွှေရဲ့အညစ်အကြေးတွေကိုဖယ်ရှားပြီးတော့ရွှေကိုရအောင်ယူတဲ့လုပ်ငန်းရွှေကျင်တာ။အဲ့ဒါပထမအဆင့်ကျောက်စရစ်ခဲအကြီးကြီးမြေချမ်းနေတဲချမ်းနေတချို့ဆိုအိုးချမ်းပဲတွေတောင်ပါတယ်အချမ်းစားအညစ်အကြေးတွေကိုဘာလို့ပြလဲရတော့ရေနဲ့တခါတည်းဆေးကြောချလိုက်ရတာဒါနဲ့ပြီးပြီလားဆိုတော့ရွှေရပြီလားဆိုတော့မရသေးဘူးဒုတိယအလတ်စားအညစ်အကြေးတွေကျောက်စရစ်အလတ်စားလေးတွေတဲချမ်းလေးတွေရှိနေသေးတယ်အဲ့ဒါကိုလည်းဘာလို့ရမှာတော့ရေနဲ့တခါတည်းဆေးချလိုက်တယ်ရွှေရပြီလားဆိုတော့မရသေးဘူးတတိယအနုစားအညစ်အကြေးသဲနုနုလေးတွေရှိတယ်မြူမဲမဲလေးတွေရှိတယ်ရွှေကျင်ဘူးတဲ့လူတွေဆိုရင်ပိုသိမယ်ပေါ့နော်အင်ဝိုင်းလေးနဲ့လှဲလိုက်တယ်ဆိုလို့ရှိရင်နောက်ဆုံးမြူမဲမဲလေးတွေသဲနုနုလေးတွေကျန်းနေအဲ့ဒီကြားထဲမှာရွှေလေးတွေကဟိုနားဝင်းဝင်းလက်လက်ဒီနားဝင်းဝင်းလက်လက်ရှိနေဟုတ်လားအဲ့ဒီတတိယမြောက်အနုစားအညစ်အကြေးတွေကိုဖယ်လိုက်တော့မှရွှေကလေးကြံအဲ့ဒီရှားပြီဆိုတဲ့ရွှေကလည်းပဲနှောင်းတို့ငကတ်တို့ဆွဲကြိုးတို့လက်ကောက်တို့လှုပ်လို့ရပြီလားဆိုတော့မရသေးဘူးတဲ့သူ့ကိုအချိန်ချင်းအထက်ထက်နော်လှော်တဲ့လုံထဲကိုထည့်ပြီးတော့မီးနဲ့အမျိုးမျိုးဘာလို့ရမှာတော့လှော်ရတယ်ချိန်ဖန်များစွာအဲ့ဒါလိုမီးနဲ့လှော်မှဒီရွှေကလေးကလဝလစာပြုတ်လို့ရတဲ့အနေထားကိုရောက်သွားတာတဲ့နူးညံ့သိမ်မွေးတဲ့လဝလစာပြုတ်လို့ရတဲ့အခြေအနေကိုရောက်သွားတာမြတ်စွာဘုရားကစိတ်ရှိလက်ရှိဟောတာအမြင့်မားဆုံးစိတ်ရဲ့အကြီးအသေးတွေကိုရဖို့အတွက်ဆိုရင်အဲ့ဒီရွှေကျင်တယ်လို့လှုပ်ယူရတာတဲ့ဆိုတော့ကရွှေကျင်တဲ့ဥပမာမှာမြတ်စွာဘုရားကအညစ်အကြေးကိုသုံးဆင့်ဟောတာနော်အကျံစားအညစ်အကြေးအလတ်စားအညစ်အကြေးအနှုစားအညစ်အကြေးအဲ့ဒီအညစ်အကြေးတွေပြောင်းသွားလို့ရွှေရည်ကြံပြီးချွေရင်တောင်လောဘလက်စားလို့လို့မရသေးဘူးထပ်ပြီးတော့ဘာလုပ်ရတော့နော်လှော်ရသေးတယ်အဲ့လိုပဲဘုန်းဘုန်းတို့ရဲ့စိတ်ထဲမှာလေ့ကျင့်မယ်ဆိုလို့ရှင်စိတ်ကအလွန်မှအစွမ်းထက်တဲ့အကြီးအသေးတွေရှိတယ်တယောက်တည်းနဲ့အများကြီးဖြစ်အောင်ဖန်ဆင်းလို့ရတဲ့အစွမ်းစိတ်မှရှိတယ်ဟောမြေကြီးထဲမှာရွှေရှိတယ်ဒီစိတ်ထဲမှာလည်းပဲအစွမ်းတတ္တိတွေ
ရှိတယ်သူတော်ဘာရဲ့စိတ်ကိုသိနိုင်မြင်နိုင်တဲ့အစွမ်းတွေဘုန်းတော်စိတ်ထဲမှာရှိတယ်ဒါပေမဲ့မလေ့ကျင့်ဘဲနဲ့အညစ်အကြေးကိုမဖယ်ဘဲနဲ့ရွှေကိုမရနိုင်တယ်လို့မလေ့ကျင့်ဘဲနဲ့စိတ်ရဲ့အဲ့ဒီအစွမ်းကိုလည်းမရနိုင်ဘူးဒိဗ္ဗသောတာလို့ဆိုတဲ့အဝေးကြီးကပြောတဲ့စကားတိုးတိုးလေးပြောတဲ့အတန်ဒါကိုကြားနိုင်တဲ့အစွမ်းဒီစိတ်မှာရှိတယ်ဒိဗ္ဗစက္ခုလို့ဆိုတဲ့အဝေးကြီးမှာရှိနေတဲ့အစဉ်ဖုံးကွယ်ထားတဲ့နေရာမှာရှိနေတဲ့အစဉ်ကိုမြင်နိုင်တဲ့အစွမ်းတတ္တိဒီစိတ်မှာရှိတယ်ဟုတ်လားပြီးခဲ့တဲ့ဘဝတွေကိုပြန်လဲပြီးတော့အောက်မေ့အမှတ်ရနိုင်တဲ့အစွမ်းတွေဒီစိတ်မှာရှိတယ်ဒါပေမဲ့အညစ်အကြေးတွေကိုမဖယ်နိုင်တော့အဲ့ဒီအစွမ်းတတ္တိရဲ့အကျိုးကျေးဇူးကိုဘုန်းဘုန်းတို့မရရှိဘူးဟုတ်လားနောက်ဆုံးလောဘဒေါသမောဟကိုလုံးဝကုန်ခန်းသွားစေနိုင်တဲ့ဖယ်ရှားသုံးသစ်ပြည့်နိုင်တဲ့အစွမ်းတတ္တိဒီစိတ်မှာရှိတယ်ဒါပေမဲ့ဘုံဘုံတို့ကနိမလန်းမှလက်ကျင့်မထားဘူးဆိုတော့အဲ့ဒီအစွမ်းတတ္တိတွေကမရှိသလိုဖြစ်နေတယ်မပေါ်ဘူးပေါ့ဟုတ်လားစိတ်ရဲ့အဲ့ဒီအစွမ်းတတ္တိတွေအည်သွေးတွေကိုရကျင်နေဆိုလို့ရှိရင်သောတော်ကပြောသလိုရွှေရကျင်နေဆိုရင်အညစ်အကြေးအမျိုးမျိုးကိုဖယ်ရှားပစ်ဖို့လိုသလိုစိတ်ရဲ့အည်အသွေးကောင်းမွန်တဲ့အနေအထားတစ်ခုကိုရကျင်နေဆိုရင်စိတ်ရဲ့အညစ်အကြေးတွေကိုဘာလို့မှမလို့ဖယ်ရှားပစ်ရမယ်လို့စိတ်ရဲ့အညစ်အကြေးကိုလည်းမြတ်စွာဘုရားသုံးဆင့်ဟောတယ်အကျဉ်းစားအညစ်အကြေးအဲ့ဒါဘာပြောတာလဲဆိုတော့ဒုစရိုက်တရားတွေကိုပြောတာသူများသက်သက်မဲ့သူတို့ဘာပစ္စည်းမတရားယူမဲ့ကာမကိစ္စဖောက်ပြန်မဲ့ဒါကာယဒုစရိုက်လေညာပြောမဲ့ဂုံစကားပြောမဲ့ကြံတန်တဲ့စကားပြောမဲ့တန်မှုရှိတဲ့စကားတွေပြောနေမဲ့ဒါပါတော့ဝစီဒုစရိုက်သူတို့ဘာပစ္စည်းမတရားလိုချင်နေစိတ်ထဲကနေရဖို့ကြံစည်နေတယ်သူတို့ဘာကိုဆင်းရဲစေခြင်းနဲ့နှိပ်စက်ခြင်းနေတယ်မာယွင်းတဲ့အယူဆတွေရှိနေမယ်ဒါပါတော့မနောဒုစရိုက်ပေါ့အဲ့ဒီဒုစရိုက်တရား၃ပါးကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်အကျေပွားလိုက်ရင်၁၀ပါးပေါ့အဲ့ဒီဒုစရိုက်တရားတွေဟာစိတ်ရဲ့အကျဉ်းစားအညစ်အကြေးတွေပဲတဲ့နော်ရွှေရဲ့အကျဉ်းစားအညစ်အကြေးတွေကြောက်စိတ်ခဲတွေမြေကြီးခဲတွေသေးချမ်းတွေဒါတွေကိုမဖယ်ဘဲနဲ့ဖုံးလို့ရွှေရနိုင်မလားမြန်နိုင်ပါအဲ့လိုပဲဒုစရိုက်တရားတွေကိုမဖယ်ဘဲနဲ့စိတ်ရဲ့ထက်မြက်တဲ့အကြီးအသေးတွေကိုဘုံဘုံတို့မရနိုင်ဘူး။တော့သူများသက်သက်တယ်ညှဉ်းနှွမ်းသွားပြီဒီစိတ်ကဖြူရှင်ဖို့အတွက်သူအများကြီးစူးစမ်းလိုက်မယ်ရုံးကန်ရလိုက်မယ်ဟုတ်လားမဟုတ်တာလှုပ်ထားတယ်မမှန်တာပြောထားတယ်မသင့်တော်တာတွေတွေးကြံနေတယ်ဒါတွေကစိတ်ကိုအများကြီးအနှောင့်အယှက်ပေးနိုင်တဲ့အပြုအမူအပြောဆိုအတွေးကြံနေတယ်ဟုတ်လားအဲ့ဒါအကျဉ်းသားအညစ်အကြေးတဲ့အဲ့ဒါစိတ်ရဲ့အည်အသွေးကိုရကျင်တယ်ဆိုလို့ရှိရင်နံပါတ်1အဲ့ဒီအကျဉ်းသားအညစ်အကြေးကိုဖုံးတော့ဘာလို့မလုပ်ဖယ်ရှားရမယ်နောက်အလတ်စားအညစ်အကြေးတဲ့အဲ့ဒါကြတော့ဘာပြောလို့ဆိုတော့ကာမဝိတက်ဗျာပါဒဝိတက်ဝိညာဉ်ဝိတက်တဲ့ဟောဆိုတော့ကဒုစရိုက်တွေတော့ပို့ပြီးတော့သူကနှုတ်သွားတော့နော်ကာမအာယုန်နဲ့ပတ်သက်ပြီးတော့တွေးကြံမြင်ဖို့ပဲစဉ်းစားတယ်နားထောင်ဖို့ပဲစဉ်းစားတယ်စာဘုတော်ဖို့တွေးဖို့ထိဖို့ပဲစဉ်းစားနေတာပါတော့ကာမဝိတက်အဲ့ဒါစိတ်ရဲ့အလတ်စားအညစ်အကြေးမကျေနပ်မှုနဲ့တွေးနေတယ်စိတ်တိုင်းမကြမှုနဲ့တွေးချမ်းနေတယ်ဗျာပါဒဝိတက်အဲ့ဒါစိတ်ရဲ့အလတ်စားအညစ်အကြေးဝိညာဝိတက်တဲ့မကျေနပ်ချက်တွေကတအိမ်မရဘူးအတွေးထဲမှာပေါက်ကွဲနေတော့ဘာလို့တော့ဆင်းရဲဖို့သူများဆင်းရဲစေဖို့သူများကိုနှိပ်စက်ဖို့အထိစင်သားလာဒါဝိညာဉ်ဝိတက်စိတ်တူလာပြီဆိုလို့ရှိရင်ဆင်းရဲစေခြင်းတဲ့သဘောကနောက်ကကပ်ပြီးတော့လိုက်လာဖြည့်ဆည်းခြင်းတဲ့သဘောကနောက်ကကပ်ပြီးတော့လိုက်လာတာအ ਨੇ ဆုံးတော့အမူအရာလေးနဲ့မျက်စောင်းလေးတော့ထိုးကြည့်လိုက်မကျေနပ်ဖို့နဲ့ဟုတ်ဆိုတာဟုတ်လားထိမရဘူးဆိုဘာလို့ဝစီကံအဖြစ်ပြောမယ်ဆိုမယ်အဲ့လောက်နဲ့ဒေါသကမကျေနပ်နိုင်ဘူးငါ့ကိုအလိုဖြစ်ပေးဆိုရင်ဘယ်ထိသွားမှာတော့ရိုင်းမယ်နဲ့မယ်ပတ်မယ်ဖြတ်မယ်ဒီထိသွားမှာနော်အဲ့ဒီလိုအတွေးမျိုးတွေကာမဝိတက်ပြာပါဒဝိတက်ဝိညာဝိတက်အဲ့ဒါဘာလဲဆိုရင်စိတ်ရဲ့အလတ်စားအညစ်အကြေးတဲ့အဲ့ဒီအလတ်စားအညစ်အကြေးကိုမဖယ်ဘဲနဲ့လည်းပဲစိတ်ရဲ့မြင်မာတဲ့အကြည်အသွေးကိုဘုံဘုံတို့မျှနိုင်ခိုင်အလတ်စားအညစ်အကြေးကိုဖယ်ပြီးပြီဆိုရင်ဘာကြံဆိုအနုစားအညစ်အကြေးတဲ့ဟောစိတ်ဝင်စားစရာကောင်းတယ်နော်မြတ်စွာဘုရားဟောပုံလေးနုစားအညစ်အကြေးကဘာပြောလို့ဆိုတော့ညာတိဝိတက်ဇနပဒဝိတက်
နဝิญญတိပฏิတံยุทธဝိတ္တအပြောတာတော့ဆိုတော့ညာတိဝိတ္တဆိုတာမိသားစုနဲ့ပတ်သက်ပြီးတော့တွေးနေတယ်ဆွေတွေမျိုးတွေနဲ့ပတ်သက်ပြီးတော့တွေးနေတာငါဟာလို့ဟုတ်လားမှတ်ထင်ထားတဲ့အတိုင်းဝိုင်းလေးနဲ့ပတ်သက်ပြီးတော့မလုပ်နေတော့တွေးနေတာငါလူလေးတွေနဲ့ပတ်သက်ပြီးတော့တွေးနေဟုတ်လားခက်သွားပြီနော်ဒါဖယ်ဖို့လွယ်ဦးမလားမလွယ်တော့ဒီတဲ့ပဲလူဖြစ်နေဟုတ်လားစိတ်ကလေးကဒီတဲ့ပဲနေနေရနော်ဟုတ်လားညာတိဝိတ္တပြီးတော့ပါတော့ဇဏပဒဝိတ္တဇဏဘုံနဲ့ပတ်သက်ပြီးတော့တွေးတာတဲ့အဓိပ္ပာယ်အကျယ်ဘယ်လိုများပြောရပါမလို့ဇဏဘုံဆိုတာရက်ရွာတွေမြို့တွေနေရာတွေအများကြီးတွေ့ကြည့်လိုက်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘုံဘုံတို့တွေးနေကြတာတွေမရှိဘူးလားเนาะအမျိုးမျိုးပေါ်လေဒီဇဏပဒဝိတက်ရဲ့အဓိပ္ပာယ်ကတော့အများကြီးကျက်ပြတ်မယ်လို့ထင်ပါတယ်ယောဂီတို့ဉာဏ်ရှိတယ်ဟောကိုတွေးကြည့်ဟုတ်လားဆွေမျိုးတွေနဲ့ပတ်သက်ပြီးတော့မိသားစုတွေနဲ့ပတ်သက်ပြီးတော့တွေးနေတာရက်ရွာရေးနဲ့ပတ်သက်ပြီးတော့တွေးနေတာပဝင်းကျင်လို့လည်းပဲဆိုနိုင်ပဲသူများလို့လည်းပဲဆိုနိုင်ပဲအဲ့ဒီဇဏပရဆိုတာထဲမှာသူများမပါဘူးလားပါတယ်ဟိုရွာကလူဒီရွာကလူဟိုမျိုးကလူဒီမျိုးကလူဟိုလူဒီလူဒီလူတွေရဲ့အကြောင်းတွေးနေတာဇဏပရဝိတ္တထဲကိုထည့်လို့မရနိုင်ဘူးလားရနိုင်ပြီညာတိဝိတ္တဇဏပရဝိတ္တအနဝဉ္ဇတိပဋိသင်္ယုတ်တဝိတ္တတဲ့အဲ့ဒါဘာပြောတော့ဆိုတော့ကိုယ်သူများကအထင်မသေးစေလို့မှုနဲ့ဆက်ရှင်တဲ့အတွေ့တနည်းအားဖြင့်သူများကကိုယ်လေးစားစေခြင်းနဲ့အထင်ကြီးစေခြင်းနာနဲ့ဆက်ရှင်တဲ့အတွေ့တဲ့ဒီအတွေ့ကခေါင်းထဲမှာအကြီးရှိလူရဝင်ခြင်းနဲ့ဟုတ်လားလူရဝင်ခြင်းနဲ့စိတ်မရှိဘူးလားရှိရနော်ကိုယ်သူများအထင်မသေးစေခြင်းမို့တမျိုးနားလဲအောင်ပြောမယ်ဆိုရင်အထင်မသေးစေခြင်းနဲ့စိတ်ကရက်မနေဘူးဘာလို့စေခြင်းသေးတော့အထင်ကြီးစေခြင်းသေးတယ်ဟုတ်တယ်နော်အဲ့ဒါလို့သူများအထင်မသေးစေဖို့သူများအထင်ကြီးဖို့အတွက်ဘုန်းဘုန်းတို့လောက်ကင်ပြောဆိုတွေ့ကြံနေကြရတာတွေအများကြီးမရှိဘူးလားရှိတယ်အဲ့ဒါဘာတွေတုံးလို့မေးလို့ရှိရင်အနုစာအညစ်အကြေးတဲ့ညာတိဝိတ္တဇဏပရဝိတ္တအနဝဉ္ဇတိပရိသယုတ်တဝိတ္တတဲ့ဟုတ်လားအဲ့ဒီအနုစာအညစ်အကြေးကိုဖယ်လိုက်တဲ့အခါမှာစိတ်မှာဘာကြံနေသေးလဲဆိုတော့တရားနဲ့ဆက်ရှင်နဲ့အတွေးလေးဓမ္မဝိတ္တတော့ကြံနေသေးတယ်တဲ့ဟောသောတော်ကရွှေကျင်တဲ့ပုဂ္ဂိုလ်ကအကျဉ်းစားအညစ်အကြေးအလတ်စားအညစ်အကြေးအနုစားအညစ်အကြေးကိုဖယ်လိုက်တော့ဗာကြံတော့ရွှေကျန်တယ်ဒါပေမဲ့အဲ့ဒီရွှေကအလုဖြစ်ပြီလားဆိုတော့မဖြစ်သေးဘူးအကျဉ်းချင်းအထက်ထက်လှော်ရအောင်ပဲမီးနဲ့တွေးပေးရအောင်ပဲမီးနဲ့ကစားပေးရအောင်ပဲဟုတ်လားအဲ့ဒါလိုပဲအခုဘုန်းဘုန်းတို့ရဲ့အလစားအကျန်းစားအလစားအနုစားအညစ်အကြေးတွေကိုဖယ်လိုက်နိုင်ပြီဆိုရင်စိတ်ကမဖြစ်လာဘူးအလွန်မှအည်သွေးတွေရှိလာပြီဟုတ်လားဒါပေမဲ့ဘာတော့ကျန်နေတော့ဓမ္မဝိတက်ကျန်နေတယ်အဲ့ဒီအချိန်မှာဘာဝနာတရားတမျိုးမျိုးနဲ့စိတ်ကိုလေ့ကျင့်စိတ်ကိုလေ့ကျင့်မှများတဲ့ခါကျတော့ဒီစိတ်ကငြိမ်ဝတ်ဒါပေမဲ့လို့သူကလုံလဝရိယနဲ့ဒီပြဘာရစိုက်ထုတ်ပြီးတော့မှကိလေသာကိုနှိပ်ကွထားတဲ့သဘောဒါပေမဲ့အဲ့လိုလေ့ကျင့်ရင်လေ့ကျင့်ရင်နဲ့စိတ်ကဒီအလုံးမှာအလွန်ကျွမ်းကျင်သွားပြီးတော့နောက်ဆုံးဘာလုံးလဝရိယမှမစိုက်ထုတ်เสียမလိုဘဲနဲ့ဘာပြဘာရမှအားစိုက်เสียမလိုဘဲနဲ့အလွတ်လျောက်စိတ်ရဲ့တည်ငြိမ်ခြင်းငြိမ်ဝတ်ခြင်းဆိုတဲ့အခြေအနေတစ်မျိုးဟာလည်းရှိတယ်တဲ့ယေရှုဘုရားပြောပြပုံလေးအဲ့ဒါတွေကိုလက်တွေ့နားလည်နိုင်အောင်ယောဂီတို့調査ကြည့်ပါเนาะစာကနဦး調査တော့ကတော့လုံလဝရိယနဲ့ဗျာပါဒစိုက်ထုတ်ပြီးတော့စိတ်ကိုငြိမ်ဝဲအောင်ဘာလို့ရတော့調査စိတ်ကလေးငြိမ်နေအောင်調査ယူနေရတယ်調査ဘာများလာတဲ့ခါကျတော့နောက်ကျတော့ဘလို့ဖြစ်သွားတော့調査စရာကိုမလိုဘဲနဲ့သူ့အလိုလျောက်စိတ်ရမှာဖြစ်နေတော့ငြိမ်နေတဲ့အနေအထားတစ်ခုအလွန်မှအည်အသွေးမြင့်တဲ့အနေအထားတစ်ခုဖြစ်သွားတယ်အဲ့ဒီအခြေအနေမျိုးမှာအကယ်၍အကြောင်းတရားနဲ့ပြည့်စုံမယ်ဆိုရင်ဒီလူကလိုချင်မယ်ဆိုလို့ရှိရင်ခုနပြောသလိုတယောက်တည်းကနေအများကြီးနော်မြေကြီးထဲမှာရေထဲသွားသလိုမျိုးရေထဲမှာမြေကြီးပေါ်သွားသလိုမျိုးအမျိုးမျိုးတကူဖန်ဆင်းခြင်းဣတိဝိဒအဘိညာဉ်ဆိုတာကိုရနိုင်နေတယ်အဲ့ဒီအခြေအနေရောက်သွားလို့ရှိရင်ဟုတ်လားဒိဗ္ဗသောတအဘိညာဉ်ကိုရနိုင်တယ်ပရသိဒဝိဇာဏနာအဘိညာဉ်ကိုရနိုင်တယ်သူတို့ကစိတ်ကိုသိတယ်ဒိဗ္ဗစက္ခုအဘိညာဉ်ကိုရနိုင်တယ်ပုဗ္ဗေနိဝါဒနုဒတိအဘိညာဉ်ကိုရနိုင်တယ်
ဒါတွေယောဂီတို့အသေးစိတ်ရှင်းပြကြရမလို့ပါဘူးဘုမောဒီလောက်လေးကောင်းစဉ်လေးပြောလိုက်ရင်သိတယ်နော်ဒေဝစကုဆိုတော့ပြောတာတော့နမျက်စိကဲ့သို့မြင်နိုင်တဲ့အရည်သွေးပုဝေနိဝါဒနုဒတိအဘိညာဉ်ဆိုတော့ပြောတာတော့ဖြစ်ခဲ့ပြီးသားဘဝအစဉ်တွေကိုပြန်လဲအောက်မေ့နိုင်တဲ့အရည်သွေးတမှုအကြီးမားဆုံးအသိဉာဏ်ကဘာလို့ဆိုတော့အာတဝခယဉာဏ်နော်အာတောတရားလေးပါးကိုကုန်ခန်းသွားစေနိုင်တဲ့ဉာဏ်အဲ့ဒီဉာဏ်ကိုတောင်သူအလိုရှိမယ်ဆိုရင်စောစောကစိတ်အကြီးသွေးမြင်မအောင်လေ့ကျင့်ထားတဲ့ပုဂ္ဂိုလ်တူတယောက်ဟာရနိုင်နေလို့ဟောတယ်။ဟုတ်လား။ဒါကြောင့်ကောင်းတာတွေဟာလွယ်ကူတဲ့သဘောရှိမနေဘူး။အထက်ထက်ဘုံဘုံတို့ဟာကြိုးပမ်းအထောက်ရတယ်။ပထမအဆင့်ဒုတိယတရားကင်းအောင်ကြိုးစားရတယ်။ဒုတိယအဆင့်ကာမဝိတ္တ၊ဗျာပဒဝိတ္တ၊ဝိညာဉ်ဝိတ္တအတွေးအကြုံတွေမဝင်အောင်ကြိုးစားရတယ်။တတိယအဆင့်ကိုမိသားစုနဲ့ပတ်သက်တဲ့ကိုဆွေမျိုးနဲ့ပတ်သက်တဲ့အတွေ့အကြုံတောင်မတွေ့မိအောင်။နော်ရရေးရွာကြီးနဲ့ပတ်သက်တဲ့အတွေ့အကြုံတောင်မတွေ့မိအောင်။ကိုကိုသူများအထင်သေးမှလားသူများအထင်ကြီးသေးချင်တာဘာညာအဲ့ဒီနဲ့ပတ်သက်တဲ့အတွေ့အကြုံတောင်မတွေ့မိအောင်ဘုံဘုံတို့ကဘာဝနာတရားပေါ်မှာဒီစိတ်ကလေးကိုတကတည်းခိုင်မြဲနေအောင်ဘလို့တော့လေ့ကျင့်ရတယ်။အဲ့လိုလေ့ကျင့်ပါများမှစိတ်ရဲ့မွန်မြတ်တဲ့အရည်အသွေးတစ်ခုဆိုတာထွက်လာတာပေါ့။ဆုံးသောပြောလို့ဘိညာဉ်တရားတွေအဆင့်ကိုမရောက်သေးတောင်မှကိုလုံးနိုင်မယ်ဆိုရင်လုံးနိုင်တဲ့အနေအထားလေးနဲ့ထိုက်တန်တဲ့အကျိုးရလတ်ကတော့မရနိုင်ဘူးလားရနိုင်တယ်။ဒါကြောင့်ယောဂီတို့ဒီမှာလာပြီးတော့ခொနေရဲ့အချိန်ပေးပြီးတော့စူးစမ်းအထောက်ကြတာပေါ့။ဘုံဘုံကအ ਨੇ ဆုံးလေးတော့ဘလောက်တော့ရသွားစီခြင်းလဲဆိုတဲ့စိတ်ကူးလေးရည်ရွယ်ချက်ရည်မှန်းချက်ကလေးရှိနေတုံးဆိုတော့ကိုစိတ်ကလေးကိုအချိန်မရွေးချမ်းသာအောင်ထားတတ်တဲ့အရည်အသွေးလေးတော့ရသွားစီခြင်းလဲ။ဆိုကြမှာဆိုစိတ်တွေပူလာပြီဆိုဩငါစိတ်တွေပူလာပြီငါအေးအောင်လှုပ်လိုက်အောင်ပဲတိတ်အချင်းကြာကြီးမယူပါဘဲနဲ့ကိုယ်စိတ်ကိုအေးအောင်မြန်မြန်လေးလှုပ်တတ်တဲ့အရည်အသွေးလေးရသွားစေခြင်းလေဟုတ်လားငါစိတ်တွေတော်တော်ရှုပ်နေပြီကဲငါဓမြဆေးလှဲလိုက်အောင်ပဲအမိုက်တွေကတော့တမင်းမရှာမပွေရဘဲနဲ့အလိုလျောက်ရောက်လာပြီဟုတ်လားဒါပေမဲ့ဓမြဆေးလှဲတဲ့အလုပ်ကတော့ဘာလို့ရတော့တမင်းကိုလှုပ်ရရနော်ဟုတ်လားတန်ရှင်းရေးလောက်ကတော့တမင်လောက်ရတယ်ရှုပ်ထွေးရေးလောက်ကတော့တမင်လောက်ဆရာမလို့နေထိုင်နေတယ်သူတို့ဘယ်နာကဘလို့လှုပ်ရှုပ်သွားတယ်လဲမသိဟုတ်လားအဲ့လိုရှင်းတဲ့အလုပ်ကိုလွယ်လွယ်ကူကူလေးမြန်မြန်ဆန်ဆန်လေးလှုပ်တတ်တဲ့အရည်အသွေးလေးကိုတော့ရသွားစေခြင်းနဲ့စိတ်တွေဆင်းရဲလာပြီမကောင်းလိုက်တာမကြိုက်လိုက်တာဒီခံစားချက်ကြီးကိုအစိတ်ကလေးကိုငြိမ်းအောင်အေးအောင်ချမ်းသာအောင်ထားအောင်မှဖြစ်မယ်အလုံးလုံးရင်းနေမဲ့ဖြစ်ဖြစ်စကားပြောရင်းနေမဲ့ဖြစ်ဖြစ်စိတ်တွေပူလာတဲ့ဆိုရင်တိတယ်။ငါအေးအောင်လှုပ်လိုက်အောင်မယ်။တကယ်လို့ကိုယ်သာကျွမ်းကျင်ပဲဆိုလို့ရှိရင်စကားပြောနေရင်းနဲ့အလုံးလုံးနေရင်းနဲ့ကိုယ်စိတ်ကိုငြိမ်းသွောင်းအေးသွောင်းလှုပ်လို့မရဘူးလား။ရတယ်။အဲ့ဒီလိုအည်သွေးမျိုးလေးကိုရစေခြင်းလား။ဟုတ်လား။နေပူတဲ့ကြီးအမြဲနေနေပူလိုက်တာပင်ပန်းလိုက်တာ။ဒါပေမဲ့ကိုယ်ပူတဲ့အခါမှာပင်ပန်းတဲ့အခါမှာနာစရာခိုစရာအရေးကလေးကိုပိုင်းအရေးကလေးကိုတော့တိဆောက်ပြီးသားဖြစ်စေခြင်းဒီသဘောလေးကိုပြောတာခုဘုံဘုံပြောတာဘာဆိုတာဒီလူတွေအကုန်သိရဲ့နော်ဒါကြောင့်တရားထုတရားမြတ်ကြီးရသွားစေရမယ်လို့ဘုံဘုံကအဲ့လိုကြီးရည်မှန်းပြီးတော့အဲ့လောက်ကြီးမြင့်မြင့်မားမားပြောနေတာမဟုတ်ဘူးကိုစိတ်ကိုစွစွဝါမပူလောင်မစင်းရဲအောင်မပင်ပန်းအောင်ငြိမ်းရေးအောင်တတ်တတ်အောင်ချမ်းသာအောင်တော့ဘုံဘုံတို့ထားတတ်ဖို့မလိုဘူးလားတရားထုတယ်ဆိုတာအဓိကအဲ့ဒီရည်ရွယ်ချက်ရှိရမယ်ကိုစိတ်ကိုကိုမချမ်းသာအောင်လုပ်မပေးဘူးသူချမ်းသာအောင်လုပ်ပေးမှာတော့ဘယ်သူမှလုပ်မပေးနိုင်ဘူးဟုတ်လားအဲ့ဒါကိုဖုံးဖုံးတို့ကမလုပ်ရမှာတော့လေ့ကျင့်ရမယ်ပေါ့အဲ့ဒါလေးကိုကျွမ်းကျင်အောင်ကြိုးစားစေခြင်းနဲ့ဒါကတရားအထုတ်ခြင်းရဲ့အလုံးမအတိတ်ကကြတဲ့နံပါတ်1ရည်ရွယ်ချက်လို့ဆိုခြင်းနဲ့ပေါ့နော်ဒီရည်ရွယ်ချက်တင်ရှိတာနဲ့လည်းမပြည့်စုံသေးဘူးထက်သန်တဲ့အထုတ်မှုမျိုးဖြစ်ဖို့အတွက်ဖုံးဖုံးတို့ကအနာဂတ်ရည်ကိုလည်းပဲတွေးပြီးတော့မျှော်မှန်းတတ်ဖို့လည်းလိုသေးတယ်ကျွေးမှာဆိုစီဝါရေးလုပ်တဲ့ငွေရှာတဲ့ဆိုရင်အခုလုံးလုံးစဲစာဝတ်တော့ဖို့ပြည့်စုံလေးလောက်ရည်ဝဲပြီးတော့ရှာလာလားမဟုတ်ပါဘူးငါမသိမချင်းအနာဂတ်အများကြီးတွတ်ပြီးတော့ကြိုတင်ပြီးတော့မလုပ်တာတော့ရှာလာအဲ့လိုပဲဒီတရားအသိဉာဏ်ကလေးကိုရှာတယ်ဆိုတာအခုလုံးလုံးစဲချမ်းသာအောင်နေတဲ့ယုံလေးအတွက်ရှာတာမဟုတ်သေးဘူးကျမကြီးမကောင်းတဲ့အချိန်ဆိုတာရောက်လာအောင်ပဲရှိုးရတဲ့လောကဓာတ်တွေနဲ့တွေ့ရတဲ့အချိန်ဆိုတာရောက်လာနိုင်သေးတယ်အဲ့ဒီလိုအနာကဆိုးမျိုးနဲ့တွေ့လာတဲ့အခါမှာကိုယ်စိတ်ကိုတက်တာအောင်ထားဖို့ဆိုတာကတာမန်အခြေအနေမဟုတ်ဘူးနော်သူကတာမန်အခြေအနေမှာတော့ဘုံဘုံတို့ရဲ့စိတ်ကိုတက်တာအောင်မထားတတ်သေးဘူးဆိုရင်ဆိုးရတဲ့အခြေအနေမှာထားဖို့ဘာလို့တော့ပို့ပြီးတော့ခက်သွားပြီခုကျမကြီးကောင်းတဲ့အချိန်မှာတော့စိတ်တွေဆင်းရဲနေတယ်ဆိုလို့ရှိရင်
ကျမကြီးမကောင်းတဲ့အချိန်မှာဘလို့နေဘလို့ပိုဆင်းရဲလိုက်တယ်။ဒီစိတ်ဆင်းရဲတွေကလည်းပျောက်မသွားဘူး။ကျမကြီးမကောင်းလို့ဆင်းရဲတာတွေကလည်းပိုပြီးတော့တိုးလာအောင်ပဲ။ပိုပြီးတော့ဆိုးတာကဘုန်းတို့ရဲ့နောက်ဆုံးအခြေပြရတော့မယ့်အနေအထားတစ်ခု။ဒါလည်းတေချာပေါက်တွေ့ရမယ့်အခြေအနေတစ်ခု။အဲ့ဒီအခြေအနေဟာစိတ်ကိုချမ်းသာအောင်ထားဖို့စိတ်ကိုကြည်လင်အောင်လုပ်ဖို့အခက်အခဲဆုံးအခြေအနေတစ်ခုပဲ။အဲ့ဒီအခြေအနေမှာစိတ်ဆင်းရဲပြီးတော့ပဲအဆုံးသတ်သွားမယ်ဆိုရင်အလွန်မှကြောက်စရာကောင်းတဲ့အနေအထားကြီးဖြစ်သွားလိမ့်မယ်ဟုတ်လားအဲ့ဒီအခြေအနေမှာကိုယ်စိတ်ကလေးကိုကြည်လင်အောင်ချမ်းသာအောင်ထပ်တက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လည်းပဲအခုတည်းကစဘုံဘုံတို့ဘာလို့ဖို့လို့တော့ကြိုတင်ပြီးတော့လေ့ကျင့်ထားဖို့လို့မယ်ဟောဘုံဘုံပြောတာ၃ချက်လို့ဘုံဘုံထင်ပါတယ်နော်လောလောဆယ်ကိုယ်စိတ်ကလေးကိုငြိမ်းအေးအောင်ချမ်းသာအောင်ထပ်တက်ဖို့တရားအထုတ်ရတယ်ဟုတ်လားလောကရန်ဇိုးတွေနဲ့တွေ့လာတဲ့အခါအထူးသဖြင့်ကျမကြီးဖောက်ပြန်လာတဲ့အခါစိတ်မဆင်းရဲအောင်တည်ငြိမ်မှုရှိအောင်အေးချမ်းမှုရှိအောင်ဘာလို့ရမလို့ကိုယ်စိတ်ကိုကြိုတင်ပြီးတော့လေ့ကျင့်ထားမယ်။အရေးအကြီးဆုံးကတော့တည်ခြင်းတရားနဲ့တွေ့လာတဲ့အခါမှာတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းလေးရင်ဆိုင်နိုင်ဖို့ဆိုတဲ့စိတ်ကလေးနဲ့လည်းပဲတရားအထုတ်တဲ့အလုပ်ကိုပြုကြရမယ်ပေါ့။ဟုတ်လား။ဒါပေမဲ့ဒီအလုပ်ဟာလွယ်ကူတဲ့အလုပ်ဟုတ်သလား။မဟုတ်ဘူး။ရွှေရှာရသလိုနည်းနည်းချင်းနည်းနည်းချင်းဘာလို့ရတော့ကျိုးစားရတယ်အညီအကျေးတွေကိုအစဉ်စဉ်ဖေရှားနိုင်မှရွှေရွှေတဲ့တံခိုးရှိတဲ့အရာလေးကိုရတာအလုံးလိုက်အခဲလိုက်ရတာမဟုတ်ဘူးနော်ကျွတ်တို့ရွာမှာရွာရဲ့နောက်ဘက်မှာမဟာမြိုင်တောနဲ့ဆက်နေတဲ့အင်တော်တွေရှိတော့ငငယ်တုန်းကရွာလူတွေရွှေတွတ်တွတ်ပြီးတော့ကျင်ကြတာရှိတယ်ကျွတ်တို့ကတော့ကံကောင်းလို့လွတ်သွားတယ်ငငယ်နဲ့သင်္ကန်းဝတ်တော့မကျင်လိုက်ရအောင်ပေါ့နော်အဲဘုံဘုံအမတွေဆိုလို့ရှိရင်အဲ့ဒါပင်ပင်ပန်းပန်းစင်နေရွှေကျင်ရတယ်သူတို့အဲ့ဒါရွာမှာသမင်းသားကြီးတယောက်ရှိရဲ့အသက်ကြီးလာတော့မကရတော့ဇက်ထွက်လို့ဆိုကြပါစို့အဲ့ဒါသူနဲ့အမျိုးမကင်းတယောက်ကလည်းပဲစစ်ထွက်ကြီးတယောက်လည်းရှိတယ်အဲ့ဒါကျန်ကျန်ဖတ်မှနောက်ထပ်အမျိုးတယောက်ထဲရတယ်ဘုံကြီးလူတွက်တယောက်လည်းရှိတယ်ထွက်ကြီးသုံးထွက်ပေါ့ကျွတ်တို့ရွာမှာဆိုရိုးစကားရှိနော်ဇက်ထွက်ရဲ့စစ်ထွက်ရဲ့ပဇင်းလူတွက်ရဲ့ဒီလူတွက်သုံးယောက်ပေါင်းပြီးတော့ရွှေသွားကျင်ညာဟုတ်လားပါမသူတို့ကျွမ်းကျင်တဲ့အလုပ်မဟုတ်ဘူးလေ။ဒါရွှေကျင်တော့ရွှေရဖေးမှာတော့ဟိုမှာခေါင်းသားတချို့ဆိုလို့ရှင်ခေါင်းသားပေါက်တယ်ခေါ်တယ်။မြည်တဲ့ကိုအနစ်ကြီးကျွင်းရီတူရွှေကြောတွေ့ပြီဆိုတော့ကအဲဒီကြောတိုင်အောက်ကကြွက်ကြွက်တွေဖောက်တူဖောက်ကြတာပါနော်။အဲဒါကျွတ်ငငရဆိုရင်တခုခုကောင်းတာတွေ့ပြီဆိုရင်ဟာကြောတွေ့ပြီ။ဒီအတုံးလုံးကျွတ်တို့စီမှာရှိကြောတွေ့ပြီဘာလို့ဆိုတော့ရွှေကြောကိုပြောတာ။အဲ့တော့ပြောရင်တော့ခုနကထွက်ကြီးသုံးထွက်ဟုတ်လား။ရွှေသွားပြီးတော့ကျင်ညာဘယ်မှာတော့ရွှေရရွှေရမြန်မြန်ပဲရမှာတော့အမုံမွှားချင်းစုရအဲ့တော့စစ်ထွက်ကြီးကစိတ်တူပြီးတော့ပြောတယ်ဒီလိုမှသိရင်ငါမလာဘူးငါကနွင်းတက်လို့ဂျင်းတွက်လို့ရမလားဆိုတော့ရွှေကိုနွင်းတက်လို့ဂျင်းတက်လို့ရနေတာဟုတ်လားအခဲကြီးတွေရနေတယ်အဲ့တော့ယောဂီတော့လည်းပဲတရားလာအထုတာအလုံးလိုက်ခဲလိုက်တခါတည်းတရားလူတရားမြတ်တွေရမယ်ဆိုပြီးတော့လောဘတွေကြီးလို့လည်းပဲမရဘူးနော်ရွှေကျင်ရတယ်ဆိုတာဘယ်လိုတော့နည်းနည်းချင်းလေးစုရတာဟုတ်လားရွှေလေးကိုပါတော့ပြလားနဲ့ဖမ်းဟုတ်လားနည်းနည်းချင်းလေးတဆန်ကျိုးလို့ဟုတ်လားဒီနေ့တော့ဆန်စည်းတစည်းရတယ်လို့ဒါကျုပ်ကရောက်ဖူးလို့မဟုတ်သူတို့ပြောတာတွေမှတ်မိဟုတ်လားအဲ့တော့ပြောရင်တော့ပါတော့ဆိုတော့ဒီကောင်းတဲ့စိတ်ကလေးဖြစ်အောင်လုပ်တာချမ်းသာတဲ့စိတ်ကလေးဖြစ်အောင်လုပ်တာကြည်လင်တဲ့စိတ်ကလေးဖြစ်အောင်လုပ်တာလွယ်ကူတဲ့အလုပ်မဟုတ်ဘူးဘောမှာသူကတံပိုးအကြီးဆုံးအရာဖြစ်တဲ့အတွက်ကြောင့်သူဖြစ်အောင်လိုရတာလည်းပဲအခက်အခဲဆုံးဆိုတာတဘာဝကြတယ်။ရွှေတွေငွေတွေတဲ့တံပိုးရှိရယ်နော်ကြည်လင်တဲ့စိတ်ကလေးအေးချမ်းတဲ့စိတ်ကလေးဖြစ်အောင်လုပ်တတ်တဲ့အရည်အသွေးကဟုတ်တယ်မဟုတ်လားဘောမှာစိတ်ချမ်းသာဖို့တည်းဘာရည်ကြီးသေးတာတော့ပိုက်ဆံရှာတယ်ဆိုတာလည်းသူချမ်းသာဖို့အတွက်ရှာပေးရတာကောင်းကောင်းလေးစားပေးတာလည်းသူချမ်းသာဖို့အတွက်ကောင်းကောင်းလေးကြည့်ပေးတာလည်းသူချမ်းသာဖို့အတွက်ဟိုလူနဲ့အတူနေခြင်းလည်းဆိုတာလည်းသူချမ်းသာဖို့အတွက်ပဲဟုတ်တယ်မဟုတ်လားဒီစိတ်ကလေးချမ်းသာဖို့အတွက်ပဲဘုန်းဘုန်းတို့ဘာလုပ်နေရတော့အကုန်လုပ်နေရတာအဲ့တော့စိတ်ချမ်းသာသွားပြီဆိုရင်ဓာတ်ထက်ကောင်းတာဘာရှိအောင်မလို့ဟုတ်လားဒါပေမဲ့ဘုန်းဘုန်းတို့တွေကလှုပ်တက်မယ်ဆိုလို့ရှိရင် तू အည်သွေးရှိဆုံးလူတစ်ယောက်ပဲဟုတ်လားဒါတော့ဟိုတုန်းကတောင်မျိုးစလုံးကြီးပြောတာဘုန်းဘုန်းကအလုံးသဘောကျတယ် तू ဘာပညာတွေတက်တယ်ပဲပြောပြောကိုယ်စိတ်ကလေးကိုမှချမ်းသာအောင်မလုပ်တတ်သေးဘူးဆိုရင်ဘာပညာမှတက်တယ်လို့မဆိုနိုင်ဘူးကောင်းလိုက်တဲ့ဇာကပါနော်သူဘာအတန်းနေအောင်လည်းပဲပြောပြောဘလို့ဘွဲ့လေးရတယ်ပဲပြောပြောကိုစိတ်ကိုမှကိုချမ်းသာအောင်မလုပ်တတ်သေးဘူးဆိုရင်သူဘာထင်ကြီးတယ်ရှိအောင်မ
အထင်ကြီးရမှာမရှိနော်ဒါကြောင့်တရားအထုတ်တယ်ဆိုတာလူရင်းပြောရင်ကိုယ်စိတ်ကိုချမ်းသာအောင်ထားတတ်ဖို့အတွက်ဘုံဘုံတို့လေ့ကျင့်တာနှီးမှလမ်းမှကြိုးစားတာအဲ့ဒါစိတ်တွေမချမ်းသာသေးဘူးစိတ်တွေပူနေတယ်ဆိုရင်အဲ့ဒါကိုယ်မကျွမ်းကျင်သေးဘူးငါမဟုတ်သေးဘူးငါလူသေးတယ်ငါလောက်ရအောင်မဲလို့ဘုံဘုံတို့အဲ့လိုတွေးဖို့မလိုဘူးလားလိုတယ်နော်တော့ဒီနေရာမှာဒီတုတ်တန်လေးတွေကိုဘလို့ရည်ရွယ်ချက်နဲ့ဘုံဘုံကဒီစကားတွေကိုပြောနေတာတော့ဆိုတော့ယုံကြည်မှုတရားတရားတွေကိုမြင့်တင်ဖို့လုပ်မယ်စူးစမ်းအထုတ်မှုဝိရိယတရားတွေကိုမြင့်တင်ဖို့လုပ်မယ်ကိုလူချင်းတဲ့အရာကအကောင်းဆုံးတန်ဖိုးအရှိဆုံးအရာဖြစ်တဲ့အတွက်ကြောင့်တော်ယုံတန်ယုံလောက်နဲ့တော့မရနိုင်ဘူးဆိုတဲ့အမြင်မှန်ကလေးနဲ့ဘုံဘုံတို့ရဲ့ဒီမြင့်မားတဲ့သဘာဝတွေကိုဘယ်လိုဖို့လုပ်မလို့မြင့်တင်ဖို့လုပ်မယ်ပေါ့သီလတွေလည်းပို့ပြီးတော့ဖြူစင်အောင်လုပ်မယ်တမာရီရတဲ့အလုပ်တွေကိုလည်းပို့ပြီးတော့စူးစမ်းအထုတ်ပဲဉာဏ်ပညာကိုဖြစ်ထွန်းစေတဲ့အလုပ်တွေကိုလည်းပို့ပြီးတော့လုပ်မဲ့ဟဲ့လို့ယုံကြည်မှုတရားတရားစူးစမ်းအထုတ်မှုဝိရိယတရားတွေကိုမြင့်တင်စေခြင်းလို့ဒီအကြောင်းအရာလေးတွေကိုပြောနေတာဟုတ်လားဒါကြောင့်မြတ်စွာဘုရားကလည်းပဲဒီလိုမျိုးစိတ်အလွန်ဖြူစင်တဲ့ကောင်းမွန်တဲ့အနေအထားလေးတွေကိုရပြီးတော့အသိဉာဏ်ပွင့်လင်းသွားတဲ့အနေအထားမျိုးလေးတွေဆိုတာဖြစ်ဖို့အလွန်ခဲယဉ်းနေတရားကိုတိပြီးတော့တကယ်ငြင်းအေးသွားတဲ့ချမ်းသာတဲ့စိတ်ရှိတဲ့လူတွေဆိုတာလောကမှာရဖို့အလွန်ခဲယဉ်းနေအဲ့လိုဟောတာခါတပါမြတ်စွာဘုရားဝေတာလေးပြည်မဟာဝုန်တော်မှာဆောက်တာကြောင်းကြီးမှာသတင်းတုံနေတဲ့အဲ့လိုသတင်းတုံတဲ့အချိန်မှာဝေတာလေးပြည်မှာလက်ရွှေမင်းတွေကအဲ့ကြအုပ်ချုပ်တာရှိတာဟုတ်အဲ့ဒါဒီနေ့တော့မြတ်စွာဘုရားကြီးကိုလေးချွေမဲမျိုးမင်းတွေ900လောက်မြတ်စွာဘုရားကိုလာပြီးတော့ဖူးမြော်ကြတယ်အဲ့လိုဖူးမြော်ကြတဲ့အခါကျတော့အထက်တန်းတော့အတိုင်းဝိုင်းဆိုတဲ့အခါကျတော့ဝိစားလာတာတွေကအမျိုးမျိုးဆိုတာလေးကလည်းစနစ်တကျအမျိုးမျိုးဖြစ်တချို့အုပ်စုလေးတွေကအဖြူလေးတွေကြီးဝတ်လာတချို့အုပ်စုလေးတွေကနှီးရဲနေတာလေးတွေကြီးဝတ်လာကြတယ်တချို့အုပ်စုတွေကဝါထဲနေတာလေးဝတ်လာကြတချို့အုပ်စုလေးတွေကအညူလေးတွေကြီးဝတ်လာတယ်ဟောကြည့်လို့အလွန်မကိုတင့်တယ်တယ်ပေါ့မင်းသားကြီးဟုတ်လားအဲ့လိုအယောင်အသွေးစုံပုံစံတူလေးတွေကြီးဝတ်လာပြီးတော့မြတ်စွာဘုရားကိုဖူးမြော်ကြတာဒါပေမဲ့အဲ့လောက်ကြည့်ကောင်းတဲ့ပရိသတ်တွေမှာမြတ်စွာဘုရားရဲ့အယောင်အဆင်းကသူတို့အားလုံးကိုလွှမ်းမိုးပြီးတော့ပါလွန်နေတယ်ပို့ပြီးတော့တင့်တယ်တယ်အဲ့ဒီချိန်မှာအဲ့ဒီပိဋကတ်ထဲမှာပိန်ကိယာနီလို့ဆိုတဲ့အဲပုံနာတဲ့ယောက်ပါတယ်အဲ့ဒီပိန်ကိယာနီပုံနာကသူဟာမြတ်စွာဘုရားရဲ့ပုံမှာအလွန်ကြည်ညိုတဲ့ပုဂ္ဂိုလ်တယောက်ဘုံဘုံအထင်ရတော့သူအရိယသူတော်စင်တယောက်ဖြစ်မယ်ထင်ပါတယ်သူကအဲ့ဒီချိန်မှာဒီပိဋကတ်ရဲ့ဒီအယောင်အသွေးတွေထက်မြတ်စွာဘုရားရဲ့ဒီကိုတော်ရောင်ကပိုးပြီးတော့လွှမ်းမိုးပြီးတော့တင့်နေတယ်ဆိုတာမြင်တဲ့အခါမှာသူ့စိတ်ထဲမှာဘုရားရဲ့အပေါ်မှာဒီကြည်ညိုမှုနော်ဘုရားရဲ့အပေါ်မှာမျက်နှာမှုတွေကစိတ်ထဲမှာထိမ့်မရဖြစ်လာပြီးတော့မြတ်စွာဘုရားကိုပါလျှောက်တော့ဆိုတော့မြတ်စွာဘုရားတပည့်တော်ရဲ့စိတ်ထဲမှာဒီအချိန်မှာထင်လာတဲ့အကြောင်းအရာလေးတစ်ခုကြပြားလေးတစ်ပုဒ်လိုမျိုးပေါ့သူပြောချင်တာလေးတစ်ခုသူ့စိတ်ထဲမှာအလိုလျောက်ပေါ်လာတယ်အဲ့ဒါလေးကိုဒီပြီးတော့ပြောပေးရစီအဲ့ဒီမင်းကြီးမင်းသားပေးတဲ့ကြားထဲမှာထပ်ပြီးတော့ရှောက်တာမြတ်စွာဘုရားကိုအဲ့ဒီပိန်ကိယာနေပုံတာရှောက်တဲ့အချိန်မှာမြတ်စွာဘုရားကလည်းအကိုင်းတင့်စီထဲမှာထင်းလာတယ်ဆိုတာလေးကိုပြောပါရပါတယ်ဆိုတော့အဲ့ဒီမှာသူအပေါ်ယုံအဝတ်ကလေးကိုလက်ကတော့ထိုးပြီးတော့ဘုရားကိုလက်အုပ်ချပြီးတော့သူရှောက်တယ်အာရှောက်တုံဆိုတော့ပဒမံယထာကောကနတံသူကန္တံပါတောတိယဖုံလမဝိတကန္တံအင်္ဂိရတံပတ္တဝိရောစမာနံတပန္တမာရိစ္ဆမိဝန္တလိခိမြတ်စွာဘုရားကိုချီးကျူးတဲ့ကထာပဒမံယထာကောကနတံသူကန္တံပါတောတိယဖုံလမဝိတကန္တံသူကန္တံအလွန်မကောင်းတဲ့ယဉ်နှံ့ရှိတဲ့ကောကနတံကောကနတလို့အမည်ရတဲ့ပဒမံယထာပွင့်ချက်တရားနဲ့ပြည့်စုံတဲ့ဘရုံမာကြပန်းအဲ့ဒီဘုရုံမကြာပန်းလေးဟာအဝိတကန္တံမကင်းသောအနှံ့ရှိပြီးတော့ဝိရောစမာနံယထာအလွန်မှတင့်တယ်သလိုပါတောတိယဖုံလမဝိတကန္တံမနှခင်ခါကာလမှာပွင့်နေတဲ့နော်ကောင်းတဲ့အနှံ့နဲ့ပြည့်စုံတဲ့
ပွင့်ချက်တရားရှိတဲ့ဘုရားမကြပါဟာငွားငွားဆွန့်ဆွန့်ပွင့်နေတယ်လို့မျိုးတပန္တမာရိစ္ဆမိဝန္တလိခိကောင်းငင်မှာအမိုက်တိတ်အားလုံးကိုနော်ဖယ်ဖြောက်ပြီးတော့ထိန်လင်းနေတဲ့နေမင်းကြီးလို့အင်ဂိရတံပဏဝီရောစမန္တကိုတော်မှထွက်တဲ့အရောင်နဲ့အလွန်မှတင့်တယ်တဲ့မြတ်စွာဘုရားကိုဖူးမြော်ပါမြတ်စွာဘုရားကိုသူကဘုရုံမကြပန်းရင်နေမင်းရင်ဒီနှစ်ခုနဲ့ဥပမာပေးပြီးတော့တင်စားတာသူ့စိတ်ထဲမှာမြတ်စွာဘုရားကနော်အလွန်မှကောင်းတဲ့အနန္ရှိတဲ့အလွန်မှလှပတဲ့မနှက်ခင်းမှပွင့်နေတဲ့ကြာပန်းလေးကိုမြင်လိုက်ရတယ်လို့မျိုးလို့သူခံစားရမြတ်စွာဘုရားရဲ့ဉာဏ်တော်ရောင်တွေကလည်းလင်းလိုက်တာကောင်းငင်မှာဘာအမိုက်တိုက်အိမ်မှမရှိဘဲနဲ့ထိန်လင်းနေတဲ့နေမင်းကြီးကိုကြီးလိုက်ရတယ်လို့မျိုးဟောအဲ့လိုမျိုးသူ့စိတ်ထဲမှာဥပမာတွေပေါ်လာလို့သူကအဲ့ဒီဂါထာလေးဖွဲ့ပြီးတော့ရွတ်ဆိုတာအဲ့ဒီပင်ကြီးရံပုံနာဆိုတာသူကအလွန်ထုခဲ့တဲ့ပုံနာတရားပါသူ့ရဲ့ရှင်းသားမှာသူ့အကြောင်းလေးဆက်ပြီးတော့ပြောလိုက်အောင်သူ့ရဲ့ရှင်းမှာမှတ်တမ်းတင်ထားတယ်ကာရဏပါဠိသုတ်တန်ဆိုတာရှိခုပုံပုံပြောနေတာပေကိယံဒီတုတ်တန်အဲ့ဒီကာရဏပါဠိတုတ်တန်ကဘယ်လိုပြောတာတော့ဆိုတော့တနေ့မှာတဲ့ဒီလိမ့်ရွှေမင်းနေရဲ့အမှုကိစ္စကိုဆောင်ရွက်ပေးရတဲ့ပုံနာတယောက်ရှိတယ်ကာရဏပါဠိပုံနာတဲ့သူအမတ်တယောက်ဖြစ်မယ်ထင်ပါတယ်အဲ့ဒီပုံနာကအမှုကိစ္စတွေဆောင်ရွက်ရင်းနဲ့သူရှေ့ရနေပေကိယံဒီပုံနာပြန်လာတာကိုမြင်ရနေမွန်းတဲ့အချိန်ပေကိယံဒီပုံနာပြန်လာတာမြင်ရမြင်ရတဲ့အခါတွေ့တဲ့အခါကျတော့အော်ပေကိယံလေအရှင်ပေကိယံလေသင်ပေကပြန်လာတော့ငါရဟန်းဂေါတမကြီးကပြန်လာတာမြတ်စွာဘုရားကြီးကပြန်လာတာအဲ့လိုလေပြောလိုက်တော့ကရဏပါဠိပုံနာကအရှင်ပေကိယံလေရဟန်းဂေါတမကိုဉာဏ်ပညာနဲ့ပတ်သက်ပြီးတော့သင်ဘလို့မြင်တော့နော်ရဟန်းဂေါတမရဲ့ထက်မြက်မှုကဘလောက်ရှိတော့သူ့ရဲ့ဉာဏ်ပညာအတိတ်နဲ့ကိုသင်ဘလို့မြင်တော့အဲ့လိုမေးတာမေးတဲ့အခါကျတော့ပေကိယံလေးပုံနာကဘာပြန်ပြောတော့ခုနကတော့ဘုရားကိုရှိခိုးတဲ့ပုံနာပေါ့နော်ဘာပြန်ပြောတော့ဆိုတော့ကာရဏပါဠိတဲ့ငါကဘယ်လိုလူလဲမြတ်စွာဘုရားကဘယ်လိုလူလဲမြတ်စွာဘုရားရဲ့ဉာဏ်ပညာအတိတ်နဲ့ကိုသိဖို့အတွက်ငါမှဘာရည်သွေးမှမရှိဘူးမြတ်စွာဘုရားရဲ့ဉာဏ်ပညာအတိတ်နဲ့ကိုသိဖို့ဆိုရင်မြတ်စွာဘုရားလိုလူမှသာဖြစ်နိုင်လိမ့်မယ်သူပြောတာလေးကအလုံးမဟိုကဗျာဆန်တယ်ပေါ့နော်ငါကဘလို့လူလဲဖះကဘလို့လူလဲငါကဘလို့လူမို့လို့ဖះရဲ့အကြောင်းကိုသိရမှာတော့ဖះရဲ့အကြောင်းကိုအကုန်သိဖို့ဆိုရင်ဖះလို့လူမှဖြစ်လိမ့်မယ်လို့ပြောတာဟာအဲ့လိုပြောလိုက်တဲ့အခါကျတော့ကာရဏပါဠိကအံ့ဩတယ်အချင်းပင်ကြီးရနေတဲ့ဘယ်နဲ့ကြောင့်သင်ကမြတ်စွာဘုရားကိုနော်ဒီလောက်ကြီးချီးကျူးနေတာတော့မြတ်စွာဘုရားကိုသင်ချီးကျူးတာကနော်လွန်းနေပြီပေါ့အဲ့လိုပြောတဲ့အချိန်မှာပေကြီးရနေကပြန်ပြောပြန်တယ်ငါကဘလို့လူတို့မြတ်စွာဘုရားဘလို့လူတို့ငါဘလို့လူမှုလို့မြတ်စွာဘုရားကိုပြီးပြီးပြင်းပြင်းချီးမွမ်းနိုင်မှာတော့တဲ့တကယ်စင်စစ်မြတ်စွာဘုရားဘလောက်တော်တယ်ဆိုတာငါအကုန်လုံးမချီးမွမ်းနိုင်ဘူးတကယ်စင်စစ်မြတ်စွာဘုရားဟာချီးမွမ်းတိုက်သူတို့ထက်ပိုပြီးတော့ချီးမွမ်းတိုက်တယ်နတ်တွေလူတွေအားလုံးထက်မြတ်စွာဘုရားသာလွန်တော်မူရဲ့အဲ့လိုပြောတဲ့အချိန်မှာဩဘယ်နှကြောင့်သင်ကမြတ်စွာဘုရားရဲ့ပုံမှာဒီလောက်ကြည်ညိုရတာတော့မြတ်စွာဘုရားကိုဘာလို့တင်တလောက်ကြည်ညိုတာတော့အဲ့ဒီမှာမြတ်စွာဘုရားကို तू ဘာလို့ဒီလောက်ကြည်ညိုရတာလဲဆိုတော့ तू ဘာပြောလို့ဆိုတော့ကာရဏပါဠိတဲ့ဟိုအလွန်ကောင်းမွန်တဲ့အစာဟာရနဲ့ဝါအောင်စားထားတဲ့လူတယောက်အလွန်ကောင်းမွန်တဲ့အစာဟာရနဲ့ဝါနေတဲ့လူတယောက်ယုံညံ့တဲ့အစာကိုတွေ့ရင်စားခြင်းစိတ်မရှိဘူးတဲ့ဘလို့မှစားခြင်းစိတ်ဆိုတာပေါ့မလား तू ဝါနေတယ်ဝါတာမှရိုးရိုးဝါတာမျိုးဘာစားထားလို့ဝါတာလို့ကောင်းမြတ်တဲ့အစားအစာကိုစားပြီးတော့ဝါနေတာထပ်ပြီးတော့တွေ့တာကယုံညံ့တဲ့အစားအစာဖြစ်နေတယ်ဘလို့မှစားခြင်းစိတ်မရှိဘူးအဲ့လိုပဲမြတ်စွာဘုရားရဲ့ထံတော်မှောက်ကနေမှာအလွန်မှသဘာဝကျတဲ့အကြောင်းအကျိုးရှိလျော်တဲ့ဘာမှဖြည့်ဆွက်စရာမလိုတဲ့အစအလေအဆုံကောင်းခြင်းသုံးပါးနဲ့ပြည့်စုံတဲ့တရားဒေသနာတွေကိုငါနာယူထားတာတဲ့ဒါကြောင့်တခြားသောတမနာဗြဟ္မဏပုဂ္ဂိုလ်တွေပြောတဲ့တရားစကားတွေကိုငါဘာမှစိတ်ဝင်စားမှုမရှိဘူးတဲ့ဟောပြီးတော့ဥမာလောကနော်ကောင်းမြတ်တဲ့အစာအစာနဲ့ဝါနေတဲ့လူတယောက်ဟာယုံညံ့တဲ့အစာအစာကိုတွေ့ရင်မတောင့်တတဲ့လူမျိုးမြတ်စွာဘုရားကြီးကကြားနာထားတဲ့တရားတွေအများကြီးသိထားတဲ့ငါလူလူဟာနောက်တခြားသောတမနာပြမနာတွေပြောတဲ့စကားကိုငါဘာမှသိပြီးတော့မျက်နှာမှုရှိဘူးတဲ့ဟုတ်လားပြီးတော့ဆက်ပြောဆိုတော့ဆာလောင်မှုသိနေတဲ့ပုဂ္ဂိုလ်တယောက်ဟာ
လုံးမကောင်းတဲ့ပြာမုံစုပ်ကိုတွေ့တဲ့အခါမှာသူစားကြည့်လိုက်တယ်ဘာမှမလို့ပြာမုံစုပ်ဆိုတာဖုံဖုံထင်ပါတယ်ပေါက်ပေါက်စုပ်ပေါက်ပေါက်ပွင့်လေးတွေကိုထောင်းပြီးတော့ပြာရည်နဲ့နေပြီးတော့စုပ်ထားပေါက်ပေါက်ပွင့်လေးကလည်းနုနုလေးပေါ့နော်ပြာရည်လေးကလည်းပန်းပန်းလေးဆိုတော့နော်စားနေတဲ့လူတယောက်ကစားမယ်ဆိုလို့ရှိရင်ဘလူလေးပဲကြိုက်စားလိုက်စားလိုက်စားလိုက်တိုင်းစားလိုက်တိုင်းဘာဖြစ်နေတော့အရသာတွေ့တယ်အဲ့လိုပဲမြတ်စွာဘုရားကြီးကတရားစကားကိုကြားရပြီဆိုရင်ပဲနာလေးရပဲကြာကြာအစပဲကြာကြာအလေရပဲကြာကြာအဆုံးမှာပဲကြာကြာငါရဲ့စိတ်ထဲမှာအားရရရောင်ရဲသွားတယ်ဆိုတာမရှိဘူးတဲ့အလုံးမကောင်းတယ်ဒါကြောင့်သူမြတ်စွာဘုရားကိုကြည်ညိုတာလူတယောက်ဟာတဲ့စန္ဒကူနေတုံးကိုပဲဖြစ်စေစန္ဒကူရွှေတုံးကိုပဲဖြစ်စေစန္ဒကူတုံးတစ်ခုကိုရလာတယ်အဲ့ဒီရလာတဲ့စန္ဒကူတုံးလေးကိုအရင်ကပဲနန်းနန်းအဖျားပဲနန်းနန်းအလေရပဲနန်းနန်းကြိုက်တဲ့နေရာကနန်းဘယ်နာကပဲနန်းနန်းကောင်းမြတ်တဲ့ရင်နှံ့ကိုရသလိုမျိုးမြတ်စွာဘုရားရဲ့တရားစကားကိုဘယ်ချီနေလေးကပဲနားထောင်လိုက်နားထောင်လိုက်ကြည်လိုက်ကြည်လိုက်လေ့လာလိုက်လေ့လာလိုက်ကိုယ့်ရဲ့စိတ်ထဲမှာကျဉ်းနှမှုနှစ်သက်မှုကိုရတယ်မြတ်စွာဘုရားရဲ့တရားတွေကအဲ့လိုအကြည့်သွေးရှိတယ်ဒါကြောင့်ငါမြတ်စွာဘုရားကိုကြည်ညိုတာမကျမ်းမာတဲ့လူတယောက်အလွန်ကောင်းတဲ့ဆေးဆရာနဲ့တွေ့အလွန်ကောင်းတဲ့ဆေးဝါးဓာတ်စာတွေစားတဲ့အခါမှာယောဂါပျောက်သွားသလိုမျိုးမြတ်စွာဘုရားရဲ့တရားကိုသူနားလဲရတယ်ကြားလဲရတဲ့အခါမှာသူရဲ့စိတ်ထဲမှာပူလောင်ပင်မအောင်နှိမ့်ဆက်နေတဲ့เนาะလောဘဒေါသမောဟဆိုတဲ့ယောဂါတွေကဘာဖြစ်သွားလောက်သွားတယ်ဒါကြောင့်မြတ်စွာဘုရားကသူအလွန်ကြည်ညိုတယ်သူဥမာ၅မျိုးပြောတယ်နောက်တစ်မျိုးကြံနေနေဘူးနဲ့နှိမ့်ဆက်အောက်ကလည်းမြေကြီးကပူလိုက်တာအဲ့ဒါရေခါတို့ကိုထမ်းပြီးတော့ဝန်းထဲကလည်းရေကဆာလာပြီအပေါ်ကလည်းပဲပူလောင်နေတယ်အဲ့ဒီလိုအနေအထားမျိုးမှာအရေးကောင်းတဲ့နေရာမှာကြည်လင်းတဲ့အေဂျင်နဲ့ဖြူစင်တန့်ရှင်းတဲ့ရေနဲ့ပြည့်နေတဲ့ကြာမျိုးငါးပါးပေါက်နေတဲ့ရေကန်ကိုတွေ့ပြီဆိုကြပါကြ။ဘာလို့မလဲ။ရေကန်နဲ့ဒါကြရအောင်ချင်းရေကိုအားရအောင်တောက်မယ်။ပြီးလို့ရှိရင်ရေကန်နဲ့ဆင်းပြီးတော့စိမ့်ပလိုက်မယ်။အညီကြီးတွေအကုန်လုံးပြောင်းဆင်းသွားအောင်ခြေချောပစ်လိုက်မယ်။ဝါလင်အောင်တောက်ပလိုက်မယ်။ရေငတ်တယ်ဆိုတာလည်းမရှိတော့ဘူး။ပူလောင်တယ်ဆိုတာလည်းမရှိတော့ဘူး။အဲ့လိုပဲပုထုဇဉ်တတဝါတွေရဲ့စိတ်ဆိုတာလောဘဖြင့်ဆာလောင်နေတာရှိတယ်။ကိလေသာဖြင့်ပူလောင်နေတာရှိတယ်။အဲ့ဒါတွေကမြတ်စွာဘုရားရဲ့တရားတည်းဟူသောရေကိုတောက်ရတဲ့အချိန်မှာချိုးရတဲ့အချိန်မှာတဏှာလောဘဖြင့်စာလောင်မှုသိမ့်နေတာတွေလည်းပဲပျောက်သွားတယ်အစာပြေသွားတယ်ပေါ့။ကိလေသာတို့ကြောင့်ပူလောင်နေတဲ့အပူတဲ့အလောင်တက်တွေကလည်းငြိမ်းအေးသွားတယ်အေးချမ်းသွားတယ်။လောဘဒေါသအငြိအကြီးတွေလည်းပဲဖြူစင်သွားတယ်တန့်ရှင်းသွားတယ်။ဥမာလေးတွေကဆက်ဟပ်ပြီးတော့နားလည်ခြင်းစက်အလွန်ကောင်းပါတယ်ဟုတ်လား။အဲ့လိုမျိုးအစွမ်းတတ္တိရှိတဲ့တရားတွေကိုဟောပြနိုင်စမ်းရှိတဲ့အတွက်ကြောင့်မြတ်စွာဘုရားကသူကအလွန်မှကြည်ညိုတယ်။အဲ့ဒါခုနကတည်းကဘုရားရှိခိုးကာထာကိုရွတ်တဲ့ပုံနာပြောတာ။ဒါလေးတွေကပြောခြင်းစရာအလွန်ကောင်းလို့ဘုမကပြောလိုက်တာ။ပြောခြင်းနဲ့ရည်ရွယ်ချက်ကအခုမှလာမှာဟုတ်လား။နော်။အဲ့လိုမျိုးမြတ်စွာဘုရားကိုကာထာနဲ့ကြောတဲ့အချိန်မှာဒီလေးစီပင်သားတွေကစောစောကအကြောင်းအရာလေးကိုမေ့မပြင်းနဲ့အောင်နော်။တုတ်တန်တပုတ်ပြန်ကူးသွားပြီဟုတ်လားစောစောကကြားထဲကတုတ်တန်တပုတ်ဖောက်ပြီးတော့ပြောလိုက်တယ်အဲ့လိုမျိုးမြတ်စွာဘုရားကိုကြည်ညိုလို့ဂါထာရွတ်ဆိုတဲ့အခါမှာလိမ့်ရွှေမင်းသားတွေကလည်းသဘောကျလွန်းလို့ဩတော်လိုက်တာဒီပုံနာကရှုပြီးတော့သူတို့ဝိယုံလာတဲ့အပေါ်ယုံနေအဖိုးထိုက်တန်တဲ့အပေါ်ယုံနေအကုန်လုံးခောက်ပြီးတော့တယောက်ကိုတစ်ထည်တယောက်ကိုတစ်ထည်အဲ့ဒါအဝိယုံ900တခါတည်းအဲ့ဒီပင်ကြီးရန်လေးပုံနာကိုလှူရတာလှူတဲ့အခါပင်ကြီးရန်လေးပုံနာအဲ့ဒီအဝတ်ထည်တဲ့အကုန်လုံးမြတ်စွာဘုရားကိုလူတဲ့အဲ့ဒါလိုလှူတန်းပြီးတဲ့ချိန်မှာမြတ်စွာဘုရားကအဲ့ဒီလိမ့်ရွှေမင်းသားတွေကိုဗာတရားဟောတော့ဆိုတော့မင်းသားတို့တဲ့လောကမှာရနိုင်ခဲ့တဲ့တရား၅မျိုးရှိတယ်ရနိုင်ခဲ့တဲ့အရာ၅မျိုးပေါ့နော်ဒါဗာနဲ့ဆက်ဆက်ပြောတော့ဆိုတော့စောစောကဖုံဖုံပြောတယ်လေနော်အသိဉာဏ်ကလေးရပြီးတော့စိတ်ကလေးငြိမ်းအေးသွားတဲ့အနေအထားမျိုးလေးဆိုတာလွယ်လွယ်ကူကူရနိုင်တာမဟုတ်ဘူးခဲရင်တရားကိုတိဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ရွှေကျင်နာဥမာပြပြီးတော့ဘုံဘုံတို့အများကြီးပြောခဲ့တယ်နော်အခုအဲ့ဒီဒေသနာနဲ့ဆက်ဆက်ပြီးတော့တွေးဖို့ဒီရနိုင်ခဲ့တဲ့အရာ၅မျိုးဆိုတာကိုပြောတာနံပါတ်1ရနိုင်ခဲ့တဲ့အရာကဘာလဲဆိုတော့အလုံးစုံကိုတိတော်မူမြင်တော်မူတဲ့ကိလေသာခတ်သိမ်းငြိမ်းအေးတော်မူတဲ့မြတ်စွာဘုရားဆိုတာလောကမှာအလွန်မှရခဲ့တယ်ရနိုင်ခဲ့တယ်တဲ့ဘုရားတဆုပွင့်ဖို့ဆိုတာလူရဲ့ကိစ္စမဟုတ်ဘူးเนาะအဲ့လိုမြတ်စွာဘုရားဆိုတာလောကမှာရနိုင်ခဲ့တယ်လို့ဒုတိယရနိုင်ခဲ့တဲ့အရာကဘာလို့ဆိုတော့
မြတ်စွာဘုရားဟောပြတဲ့ဓမ္မဝိနည်းလို့ဆိုတဲ့ဒီတရားဒေသနာတွေကိုမှန်မှန်ကန်ကန်သူများနားလည်အောင်တဆင့်ပြန်ပြီးတော့ပြောပြနိုင်တဲ့ပုံကိုဆိုတာလေရနိုင်ခဲ့တဲ့သူလည်းရနိုင်ခဲ့တဲ့အမျိုးတွေတဲကဒုတိယအမျိုးပေါ့ဟုတ်လားနောက်တတိယဘာပြောတော့ဆိုတော့အဲ့လိုဓမ္မဝိနည်းကိုဟောတဲ့အချိန်မှာမှန်မှန်ကန်ကန်ပြောတဲ့အချိန်မှာနားထောင်ရတဲ့ပုံကိုအဲ့ဒီနားထောင်ကြတဲ့ပုံကိုယ်တွေထဲမှာမှန်မှန်ကန်ကန်သိတဲ့နားလည်တဲ့ပုံကိုယ်ဆိုတာလေရနိုင်ခဲ့တယ်တဲ့ဟောကိုကိုကိုရွှေမျိုးစားတဲ့ပါမပါဒီဒေသနာနဲ့ပြန်ပြီးတော့ရှစ်ကြည့်ပါနော်ဖះဆိုတာလောကမှာရနိုင်နေတယ်ဖះဟောခဲ့တဲ့စစ်မှန်တဲ့ဓမ္မဝိနည်းဒါကိုသူများနားလည်အောင်ပြန်ပြီးတော့ပြောပြနိုင်တဲ့ပုံကိုယ်ဆိုတာလေရနိုင်နေတယ်ပြောလို့ကြားပြီးနားထောင်ရပြီဆိုတော့လည်းပဲမှန်မှန်ကန်ကန်သိနိုင်ခဲ့တယ်နားလည်နိုင်ခဲ့အဲ့လိုမှန်မှန်ကန်ကန်သိပြီးနားလည်ပြီးဆိုတော့လည်းပဲသိသည့်အတိုင်းနားလည်သည့်အတိုင်းဓမ္မနုဓမ္မပတိပတိအဲ့ဒီတရားကိုမှန်မှန်ကန်ကန်ကျင့်သုံးနိုင်တဲ့ပုဂ္ဂိုလ်ဆိုတာလည်းရနိုင်ခဲ့တဲ့ပို့ပို့ပြီးတော့ခက်သွားတာနော်ဟုတ်လားရနိုင်ခဲ့ခြင်းကြီးဘယ်နှမျိုးရှိပြီတော့၄မျိုးနောက်ဆုံးရနိုင်ခဲ့ခြင်းကြတော့သူကခွဲထွက်သွားတယ်ဗျအဲ့ဒါလေးကလည်းပဲဒီရှေးပိုင်းနဲ့ဆက်ဆက်မှုရှိတယ်လို့တွေးမယ်ဆိုရင်လည်းရှိတယ်လို့ပြောလို့ရပါတယ်။သူ့ကြတော့ဘာပြောလို့ဆိုတော့ကတင်ညုကတဝေတီ။နော်သူတော်ဘာကကိုယ့်ပေါ်မှာပြုထားတဲ့ကောင်းတာတွေ၊ကျေးဇူးတရားတွေကိုထင်စွာပြနိုင်တဲ့ပြုနိုင်တဲ့ပုဂ္ဂိုလ်ဆိုတာလေလောကမှာရနိုင်ခဲ့တယ်တဲ့။နော်ဖျားတရှူဖြစ်ဖို့ဆိုတာလောကမှာရနိုင်ခဲ့တယ်ဆိုတာနဲ့အတူတူဟောတာတာလေးကစိတ်ဝင်စားတယ်မကောင်းဘူးလား။ဘုရားတင်စားပြောရမယ်ဆိုလို့ရှိရင်ဩဘုရားပွင့်ဖို့ဆိုတာမလွယ်သလိုသူ့ကျေးဇူးကိုတည်တဲ့လူဖြစ်ဖို့ဆိုတာလည်းမလွယ်ဘူးလို့ဟိုဘုရားဖြစ်တဲ့လောက်ကြီးမခဲရင်ပင်မယ်လို့သူ့ကိုအဲ့ဒီအုပ်စုထဲမှာထည့်ပြီးတော့ဟောထားတယ်ဆိုတာကိုကြည့်မယ်ဆိုရင်ဩကျေးဇူးတရားကိုနားလေတဲ့ပုဂ္ဂိုလ်ကျေးဇူးတရားကိုဒီမှာထင်စွာပြနိုင်တဲ့ပုဂ္ဂိုလ်သူများကျေးဇူးကိုဘယ်တော့မှကွယ်ဝတ်ထားတယ်ဆိုတာမရှိဘူးထင်ထင်ရှားရှားပြောတာဟုတ်လားငါပေါ်ဘလို့ကောင်းတာဒီလိုမျိုးသူများရဲ့ကျေးဇူးတရားကိုနှထင်းရှားဆိုတာပြနိုင်တဲ့ပုံကူမျိုးဆိုတာဗါတော့ရခဲ့တယ်ဒီအုပ်စုတွေကိုထည့်ထားတာကိုကစားစိတ်ဝင်စားတယ်မကောင်းဘူးလားအဲ့တော့ဒါကိုဆက်ဆက်မှုရှိအောင်ဘုန်းဘွားတော့ဘလို့တွေးကြည့်တော့ဆိုတော့သောတော်ဟာလေးခုမြောက်ရနိုင်ခဲ့တယ်ဆိုတဲ့ပုံကွာဗါတော့တရားနာတယ်နှတရားကိုသိတယ်သိသည့်အတိုင်းကျင့်တယ်ကျင့်ပြီဆိုလို့ရှိရင်သူဟာတရားကိုအတိုင်းအတာတစ်ခုထီတော့မလုပ်တော့မှာတော့နားလေသွားမယ်သဘောပေါက်သွားမယ်တရားကိုနားလေသဘောပေါက်ပြီးဆိုရင်သူ့ကျေးဇူးကိုဘာမှထိန်ချန်ထားเสียအကြောင်းမရှိဘူးသူ့ကျေးဇူးကိုထိန်ချန်ထားတယ်သူ့ကျေးဇူးကိုထင်ရှားစွာမပြနိုင်ဘူးဆိုတာကအလွန်တရာမှစိတ်ထဲကမကောင်းတဲ့ဓာတ်တဘာဝတွေဂိမ်းနေလို့ဟုတ်လားတရားကိုသိပြီးဆိုရင်အဲ့ဒီဆိုးွားတဲ့ဓာတ်တဘာဝတွေကိုဖယ်ရှားပစ်နိုင်တဲ့အနေအထားမရောက်နိုင်ဘူးလားရောက်နိုင်တယ်တရားသိရင်သိတဲ့လောက်ကျေးဇူးတရားကိုလည်းသိတယ်လို့ဒီလိုလေးဖုံဖုံကတော့တွေးကြည့်စေချင်တယ်ဟုတ်တယ်မို့လားတို့များကျေးဇူးကိုဘာကိစ္စနဲ့เนาะထင်ရှားစွာမပြနိုင်ရတာတော့ကျွတ်လို့လည်းပဲတို့များကျေးဇူးကိုတစ်ခါတလေမပြခြင်းတဲ့သဘောလေးတွေရှိတတ်တယ်ရှိတဲ့အချိန်မှာကိုယ်စိတ်ကိုအမိဖမ်းကြည့်ဘာလို့များမပြနိုင်ရတာတော့ဟုတ်လားတို့များကိုကောင်းတယ်လို့မပြောနိုင်ဘူးငါသူလုပ်ပေးမှရတာမဟုတ်ပါဘူးငါရပါတယ်လို့လည်းပဲလုပ်ချင်သလားဘယ်လိုလဲမှန်တော့မယိုးသားမှုတွေအဲပြောရရင်မိုက်မဲမှုတွေမမာနတွေဒါတွေချမ်းရမ်းနေတယ်လို့ထင်တယ်။တော့ဂျေဇူးကံမှုမှာမယိုးသားမှုတွေမိုက်မဲမှုတွေမမာနတွေချမ်းရမ်းနေတယ်လို့ထင်တယ်။ဟုတ်လား။ကိုကအလိုသူများဂျေဇူးပြောရင်ကိုမြန်ထင်သေးသွားလိမ့်မလားလို့တော့စိုးရိမ်တာတွေလည်းပဲတစ်ခါတလေမှရှိတတ်တယ်။ဒါကိုယ်စိတ်ကိုပြန်ကြည့်လို့သိတဲ့အဖြေတွေနော်ဒီဥစ္စာတွေကဟုတ်လား။အဲ့တော့ဂျေဇူးတရားကိုသိတယ်ဆိုတာရဲ့ရှေ့မှာဘုမနုဘာကိုတွေ့နိုင်တော့တရားကိုသိတယ်ဆိုတဲ့အနေအထားတရားကိုမတွေ့နိုင်ဘူးလားတရားသိတဲ့လူကတော့ဘယ်လိုလုပ်ပြီးတော့မှဂျေဇူးကန်းတဲ့အနေအထားကိုသူလုံးမမဟုတ်နော်အဲ့တော့ဒါဘာပြောချင်တာလဲဒီအရာတွေဟာရွှေတဲ့တောင်မှရှားတဲ့အရာတွေလို့ပြောချင်တာနော်ဘုရားပွင့်ဖို့လောကမှာခက်တယ်ဘုရားရဲ့ဟောထားတဲ့ဓမ္မဝိနည်းကိုနှမမှန်ကန်ကန်ပြန်ပြီးတော့ပြောပြနိုင်တဲ့ပုဂ္ဂိုလ်ဆိုတာရနိုင်ခဲ့တယ်နားထောင်ရတဲ့အခါမှာတကယ်နားလည်သွားတယ်သိသွားတယ်ဆိုတာလေရနိုင်ခဲ့တယ်တိပီဆိုလို့ရှိရင်လည်းပဲမှန်မှန်ကန်ကန်ကျင့်သုံးနိုင်တဲ့ပုံကိုဆိုတာရနိုင်ခဲ့တယ်အချုပ်ကြတော့မှဘာနဲ့ချုပ်တာလဲသူ့ဂျေဇူးကိုထင်းစွာပြုနိုင်တဲ့ပြနိုင်တဲ့ပုံကိုဆိုတာလည်းရနိုင်ခဲ့တယ်ဟုတ်လားဒါကြောင့်ဘာလို့သူတို့ကရနိုင်ခဲ့တာတော့
တမုရှိလို့ပေါ့နော်ကိုဘုန်းတို့တွေကရနိုင်ခဲ့တဲ့အရာကိုရအောင်လုပ်နေတာဖြစ်နိုင်ခဲ့တဲ့အရာကိုဖြစ်အောင်လုပ်နေတာဒီသဘောလေးတွေတွေးပြီးတော့ကိုယ့်ရဲ့နော်တရားတရားဝိရိယတရားကိုမြင့်တင်ကြဖို့ဘုန်းကဒီအကြောင်းအရာတွေကိုပြောတာအဲ့မြတ်စွာဘုရားကဒါစိတ်ဝင်စားလို့ဘုန်းကထပ်ပြောပါတယ်လေဒီရနိုင်ခဲ့တဲ့အကြောင်းအရာ၅မျိုးဒီလေးဆွေမဲနေဟုတ်ပဲတခြားတဏှာမှာဟောထားတာလည်းတွေ့ရ
ဲ့ဒီနတ်ကွန်းထဲမှာသူတို့စီဝေးနေကြတာအများကြီးစီဝေးနေကြစီဝေးပြီးတော့လူတစ်ယောက်ကိုတော့အဲ့ဒီလမ်းစုံလမ်းကွမ်းမှာကင်းချတာတာမင်းဒီကနေကြည့်ဒီလမ်းပေါ်မှာတကယ်လို့များမျက်စွာဘုရားကြွလာတာများတွေ့ရင်ငါတို့ကိုလာတဲ့ရင်ပေးနော်အဲ့လိုလုပ်ပြောသူတို့အဲ့ဒီမှာစီဝေးနေတာစီဝေးနေသူတို့ဘာတွေပြောနေကြတယ်ဆိုတော့ဆက်မိဆက်ရတွေပြောတာဘာပြောတော့ဆိုတော့လောကမှာကွာအလုံးကိုကောင်းတဲ့ဆင်းရဲတနာဆိုတာရဖို့မလွယ်ဘူးဘယင်တွေဆိုတော့ဆင်ကြီးတွေပါကြီးရခြင်းပါတော့အခုခေတ်ဆိုရင်တော့အလုံးအဆင်မြင်တဲ့လေရင်လိုမျိုးပဲလေဆင်ဆိုတာဟုတ်လားနော်အလုံးအစွမ်းထက်တဲ့မြင်းရဲတနာဆိုတာလည်းရဖို့မလွယ်ဘူးရှားပါတယ်နော်ဆင်ရဲတနာမြင်းရဲတနာအလုံးကောင်းတဲ့ကြောက်မြက်လည်းရဖို့မလွယ်ဘူးနော်ဥစ္စာပြည့်ရှိဘူးနော်အလွန်အပြစ်ကင်းတဲ့အမျိုးသမီးယရနာရဖို့ဆိုတာလေဟာမလွယ်ဘူးဟုတ်လားအလွန်မှရှာဖွေမှုအားကောင်းတဲ့အတိတ်ကံကောင်းတဲ့တထေးတယောက်တထေးယရနာရဖို့လည်းပဲမလွယ်ဘူးမေသူတို့ကလည်းပဲရဖို့မလွယ်တာကိုဘယ်နှမျိုးတောင်သူတို့ကလည်းတွေ့ထားတာဟာသူတို့ရဲ့ရှာဖွေတွေ့ရှိမှုကြီးရောနော်ဟုတ်လားရှင်ယရနာမြင်းယရနာဗရမယာယရနာမိမယရနာတထေးယရနာအဲ့ဒါပြောတယ်အဲ့လိုပြောလို့မှမဆုံးခင်ဟိုမှာကင်းချထားတဲ့လူကရောက်လာတယ်။အရှင်တို့မြတ်စွာဘုရားကြွလာတယ်။ဟာမြတ်စွာဘုရားကြွလာဆိုတော့ကုံပြပြတယ်လေမြတ်စွာဘုရားတို့နေရာတွေပါတွေခင်းပြီးတော့မြတ်စွာဘုရားကိုကြိုဆိုကြ။အဲ့တော့မြတ်စွာဘုရားကြွလာပြီးတော့ခင်းထားတဲ့နေရာမှာထိုင်ပြီးတော့မင်းသားတို့ငါမလာခင်မှာဘာတွေပြောနေကြတာလဲ။မလိမ်ဘူးသူတို့ကလည်းဟုတ်လား။မြတ်စွာဘုရားတို့ရနိုင်ခဲ့တဲ့အရာတွေပြောနေတာ၅မျိုးတောင်ရှိသွားပြီပေါ့။အဲ့တော့မြတ်စွာဘုရားဘာပြောဆိုတော့ဩကာမမှာပျော်နေကြတယ်ကာမထဲမှာနစ်နေကြတယ်ကနစ်နေကြတဲ့လူတွေကကာမနဲ့ဆက်ဆက်တဲ့ဇာတ်ကိုပြောတာအဆမ်းပါဘူးတဲ့ဟုတ်လားနော်ပြောပုံလေးကနော်အရာရာမှတ်သားစရာကြီးပဲဟုတ်လားကာမတော်ထဲမှာနေပြီးတော့ကာမနဲ့ပျော်နေတဲ့လူတွေပြောတဲ့ဇာတ်ဘာဇာတ်ပဲဖြစ်မှာတော့ကာမနဲ့ဆက်ဆက်တဲ့ဇာတ်ပဲဖြစ်မှာပါတဲ့တကယ်စစ်စစ်အဲ့ဒါတွေကရနိုင်ခဲ့တဲ့အရာတွေမဟုတ်ပါဘူးတဲ့ရလွယ်ပါလေလောကမှာတကယ်ရနိုင်ခဲ့တဲ့အရာဆိုတာနာတော့ပြောတယ်ငါမျိုးအဲ့ဒီမှာလဲဟောတယ်မြတ်စွာဘုရားရနိုင်ခဲ့တယ်သူတော်ကောင်းတရားကိုမှန်မှန်ကန်ကန်ပြောပြနိုင်တဲ့ပုဂ္ဂိုလ်ဆိုတာလေရနိုင်ခဲ့တယ်နားထောင်ရတဲ့အခါမှာနားလည်းမှုရသွားတယ်သိသွားတယ်ဆိုတဲ့ပုဂ္ဂိုလ်ကလည်းရနိုင်ခဲ့တယ်သိပြီဆိုရင်လည်းပဲတကယ်ကျင့်သုံးနိုင်တဲ့ပုဂ္ဂိုလ်ဆိုတာရနိုင်ခဲ့တယ်သူကျေးဇူးကိုထင်စွာပြနိုင်တဲ့ပုဂ္ဂိုလ်ဆိုတာလေရနိုင်ခဲ့တယ်တဲ့ကျေးဇူးတရားကိုသိတယ်ဆိုတာတကယ်တမ်းကနူးညံ့တဲ့သဘောတိမ်မွေးတဲ့သဘောကိုခံစားရတယ်။တော့သူများကြည်စုလေးကိုများပြောလဲရပြလဲရတကယ်တမ်းကစိတ်ထဲမှာအလုံးမှချမ်းသာပါလေ။တော့ကိလေသာတွေကပိတ်ဆို့ထားလို့သာလူတွေကမပြောနိုင်ကြတာမပြနိုင်ကြတာ။အော်ငါပုံမင်းဘလို့ကောင်းတာ။တွေးရတာနဲ့ကိုပဲစိတ်ထဲမှာပါတော့နူးညံ့တဲ့ခံစားချက်ပေါ့။ကြည်စုသိတဲ့သဘောလဲဖုံဖုံတို့မှဖြစ်ဘူးတယ်။သူများကြည်စုကိုဖုံးထားခြင်းတဲ့သဘောလဲပုထုသင်သဘောမှဖြစ်ဘူးတယ်။သူများကျေးဇူးဖုံးထားတဲ့အနေအထားမျိုးဟာစိတ်ကိုပါတော့လေးလံစေတယ်မသက်မသာခံစားရတယ်ကောင်းတဲ့ခံစားချက်မဟုတ်ဘာဘယ်ကောင်းမလို့အကုသိုလ်ပဲလေဟုတ်လားသူများကျေးဇူးထင်စွာပြရတယ်ဆိုတာဒါကုသိုလ်သဘောအဲ့တော့စိတ်ထဲမှာဘာဖြစ်တော့ကြည်နူးတယ်ပေါ့ပါတယ်တက်တာတယ်နူးညံ့တယ်ပိန်မွေ့တယ်ပြောရရင်စိတ်ခံစားချက်ဟာအဆင့်မြင့်တယ်ကောင်းတယ်ဟုတ်လားဒါတွေဟာတရားမသိဘဲနဲ့သူများကျေးဇူးတရားကိုဖော်ပြဖို့ဆိုတာလေအလွယ်တသေးဘူးပေါ့ဟုတ်လားဒါကြောင့်ဘုရားစိတ်ဝင်စားတာကရှေးလေးပါးနဲ့နောက်ဆုံးတစ်ပါးကလည်းဘာမှမဆိုင်သလိုကြီးလို့စိတ်ထဲကထင်တယ်။ဒါပေမဲ့မဆိုင်သလိုကြီးတော့လေမဟုတ်ပြန်ဘူးနော်။မိုက်မဲလွန်းတဲ့ပုံကိုယ်တွေကျေးဇူးကမ်းကြတာပဲလေ။ဆန့်ကျင်ဘက်အနေနဲ့သိရင်သိသလောက်ကျေးဇူးကိုဖော်ပြနိုင်တယ်ဒီသဘောလေးဟုတ်လား။အဲ့တော့တရားကတော့ပြောရင်တားလေးတွေအကုန်လုံးစီတင်ထားတာလေးတွေတော့စုံသွားပြီနော်။တဏှာကြီးလည်းထိုးတော့မယ်။ချောင်းရလည်းမဆိုးခဏနေရင်ဆိုးရင်ဆိုးလာမှာအဲ့တော့ရုပ်ပြက်ခြင်းပြက်မဖြစ်ခင်ဆုံးသက်ရအောင်ဟုတ်လားနော်ဒီနေ့ပြောတဲ့တရားဘုံဘတ်သူခေါင်းစဉ်လေးတောင်တတ်ထားတယ်ရွှေလိုလူတဲ့ဟုတ်လားရွှေလိုလူဖြစ်ဖို့ဆိုရလွယ်ပါမလားလွယ်ပါဘူးခင်ဗျာ
မလွယ်ဘူးဆိုတာဘာဖြစ်လို့မလွယ်တာတော့တန်ဖိုးရှိလို့ပေါ့နော်ခက်တယ်ဆိုတာတန်ဖိုးရှိတဲ့အလုပ်တရားခက်တာပဲဟုတ်လားအဲ့တော့ဘုန်းကြီးတို့ပြောခဲ့တဲ့စကားလေးတွေကအကုန်လုံးပြန်ပြီးတော့အနှစ်ချုပ်ကြည့်မယ်နော်လောကမှာအကုသိုလ်တရားတွေကအမိုက်တွေနဲ့တူတယ်နော်ကုသိုလ်တရားတွေကတော့ရွှေတွေနဲ့တူတယ်အမိုက်တွေကတော့တမင်စုဆောင်းစရာမလိုအလိုလျောက်ဘယ်ကနေဘလို့လုပ်ပြီးတော့ရောက်လာပြီးတော့ဘလို့ရှုပ်နေတယ်မသိဘူးတန်ရှင်းရေးကလာတမင်ကလောရတာရွှေလိုတမိုးရှိတဲ့ကုသိုလ်ကိုရကျင်တယ်ဆိုရင်ဘုန်းတော်တွေကခက်ခက်ခဲခဲဘာလို့မှမလို့စူးစမ်းပြီးတော့ရှာဖွေရလိမ့်မယ်ရှာဖွေပုံရှာဖွေနည်းကိုမြတ်စွာဘုရားရွှေကျင်တဲ့နဲ့ဥမာပေးပြီးတော့ဟောတယ်နော်ပန်တုဒောကတုတ်တဲ့ဟုတ်လားအကျံစားအညစ်အကြေးအလတ်စားအညစ်အကြေးအနုစားအညစ်အကြေးပြန်မပြောတော့ဘူးနော်အဲ့ဒီအညစ်အကြေးတွေဖယ်လိုက်မယ်ဆိုရင်တော့ဓမ္မဝိတက်တရားနဲ့ပတ်သက်တဲ့အတွေ့အကြုံတော့ကျန်နေသေးတယ်အဲ့ဒါဘာဝနာတရားတစ်မျိုးမျိုးနဲ့ကိုယ့်ရဲ့စိတ်ကိုချိန်ဖန်များစွာလေ့ကျင့်မယ်ဆိုတော့မှစိတ်ဟာနောက်ဆုံးကြတော့အလွန်မှနော်ဝရိယမစိုက်เสียမလိုပဲနဲ့တောင်စိတ်ဟာအလိုလျောက်နော်ကိလေသာရဲ့လက်ကလွတ်ပြီးတော့ငြိမ်းအေးနေတဲ့အနေအထားကိုရောက်တယ်ပေါ့အဲ့ဒီလိုအနေအထားမျိုးကိုရောက်ပြီဆိုရင်ဒီပုဂ္ဂိုလ်အလိုရှိတယ်ဆိုရင်သူ့မှာအကြောင်းတရားလည်းပြည့်စုံတယ်ဆိုလို့ရှိရင်သောတာပြောရတာအဘိညာဉ်ဘယ်နှမျိုးလုံး6မျိုးဟုတ်လားအတ္တိဝိဒာဒိဗ္ဗသောတာပရစေတဝိဇာဏနာဒိဗ္ဗသက္ခုဩဝိနိဝါဒနုဒတိအာတဝခေယဒီလိုထူးခဲတဲ့မြင်မာတဲ့ညံနေအပိညာဉ်တွေကိုတော့ရနိုင်တယ်စိတ်ထဲမှာအဲ့ဒီအကြီးအသေးတွေကလေ့ကျင့်မယ်ဆိုရင်ထွက်ပေါ်လာမှာတော့ဒါပေမဲ့လွယ်တဲ့အလုပ်လားမလွယ်ပါဘူးဟုတ်လားကိုယ်စိတ်ကလေးကိုချမ်းသာအောင်ကြည်လင်အောင်အေးချမ်းအောင်နော်ကြိုးစားကြတာတရားလုပ်တယ်ဆိုတာလုပ်မပေးသင့်ဘူးလားကိုကိုကိုလုပ်ပေးသင့်တယ်ဒီလိုရည်ရွယ်ချက်နဲ့လည်းပဲတရားအထောက်ရမယ်ပေါ့နော်ငါစိတ်လင်ငါချမ်းသာအောင်ထားတတ်ဖို့ဒါရင်နဲ့မပြည့်စုံသေးဘူးဘာလို့အောင်လို့နောက်တစ်ချိန်မှာကျမကြီးပေါက်လာတဲ့အချိန်အခမတင်လို့လောကဓာတ်ဆိုးနဲ့တွေ့တဲ့အချိန်မှာလည်းပဲတည်ငြိမ်အောင်အေးချမ်းအောင်နေတတ်ဖို့နောက်ဆုံးအဆိုးဆုံးလောကဓာတ်လို့ဆိုရဲခန္ဓာပြည့်စည်ခြင်းတည်ဆုံခြင်းနဲ့တွေ့တဲ့အခါမှာလည်းပဲတည်တည်ငြိမ်ငြိမ်အေးချမ်းချမ်းလေးနော်နေတတ်ဖို့ခုလေးကစားဘလို့တော့ကြိုတင်ပြီးတော့ပြင်ဆင်ရမယ်နော်တန်ဖိုးရှိတဲ့အရာတွေကခက်ခဲကြစမြဲပဲရနိုင်ခဲ့တယ်ဖြစ်နိုင်ခဲ့တယ်ရနိုင်ခဲ့တယ်ဖြစ်နိုင်ခဲ့တဲ့အရာဘယ်နှမျိုးတော့ငါးမျိုးဒါလေးကတော့ဘုဒ္ဓတအနေနဲ့ဘုံကနော်ဒီတရားလေးနဲ့ဆက်ဆက်ပြီးတော့တွေးမိဖို့ထည့်ပြီးတော့ဟောလိုက်တာပါဟုတ်လားဒါကြောင့်ကိုကိုကိုတန်ဖိုးရှိတဲ့လူတယောက်ရွှေလိုလူတယောက်ဖြစ်အောင်နော်ခက်ခက်ခဲခဲစူးစမ်းရတယ်ဆိုတော့လည်းပဲနော်တရားတရားဝရိယတရားမြင်မားစွာထားပြီးတော့စူးစမ်းအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလုပ်ကြရတဲ့ကုသိုလ်ကောင်းမှုအစွန်းစွတ်ရဲ့စွမ်းတတ္တိကြောင့်ဖရာတပည့်တော်တို့ဒီမညံပုံညံမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရသည်